one conference ka ni bi lo a long ko chu so ba de so lo chano lo 2020 mi la ma chano lo ye pi lo ni ja ka re ya no holiday twe ma chano lo conference di ni le chano lo chi so lo ja a pye ma ma hot do be me chano lo online ka ni bi lo chano lo pi lo khwin ya de phya ye chi so lo chi mwan ba de a tin tin da ri yong chi tu ri phya o sa ngat de no kwa do de ge no sa ngat de tu ri a long ne twe ya da de ge ko wan da de ပြားရဲ့ကျေးဇူးတော်ကိုအထူးချီးမွမ်းပါတယ်ဆိုတော့ဒီနှစ်မှာကျွန်တော်နှလုံးသားထဲမှာရှိတဲ့เนาะကျွန်တော်ရဲ့အထက်မှာရှိတဲ့တောက်လောင်တဲ့အရာတချို့ကျွန်တော်ဝင်ငှခြင်းနဲ့ကျန်းစာတင်တာတရားဟောတဲ့ပုံစံမဟုတ်ဘဲနဲ့ကျွန်တော်နှလုံးသားထဲမှာရှိတဲ့အရာကိုကျွန်တော်လူရဲ့နှလုံးသားထဲမှာပေါ့เนาะကျွန်တော်ယုံကြည်သူတွေရဲ့နှလုံးသားထဲမှာကျွန်တော်ထည့်ပေးခြင်းဆွေးနွေးရတဲ့သဘောမျိုးเน
ဖို့ကျွန်တော်အားလုံးကိုတောင်းဆိုရဲအသက်တာဒီကိုဆက်ကပ်ဖို့လည်းကျွန်တော်ခေါ်ပိတ်တယ်เนาะကျွန်တော်အရင်ဆုံးနှုတ်ကတော့မသွားဘူးမအားလုံးတို့ကခဏတော့ဆူတောင်းရအောင်အသက်တာဒီကိုဆက်ကပ်ရအောင်ဖျားသခင်ကျွန်တော်နှလုံးသားကိုဖွင့်ပေးဖို့ကျွန်တော်ရဲ့မျက်စိကိုဖျားသခင်ဖွင့်ပေးဖို့ကျွန်တော်ရဲ့အတွေးခေါ်ကိုဖျားသခင်ဖွင့်ပေးဖို့အတွက်ဒီ2020ဟာကျွန်တော်ရဲ့ prophecy တိုင်းမှာ transformation ဖြစ်တယ် the year of transformation ကျွန်တော်အဲ့ transformation နဲ့မှာလိုက်လျောညှိတွေးဆိုတာကျွန်တော်တို့တကယ်ပဲခရစ်တော်၌ကျွန်တော်တို့ကကောင်းတဲ့ဘက်ကိုပြောင်းနေဖို့အတွက်ကျွန်တော်တို့အသက်တာဒီကိုဆက်ကပ်ရအောင်အားလုံးတို့ကဆုတောင်းရအောင်ဟာလေလုယာရှန္ဒရာဘဘူရဘဘဘရာရှဒိဒူဟမ်ဘဘဘရာရှဒိဒူဟန်ဒဘဘဘရှာဒိဒူရွမ်ဘဘူရှာရဘဘဘဒီနေ့ကတော့ဒီ conference မှာပါဝင်တဲ့ယုံကြည်သူညီကောင်မောင်မတယောက်ချင်းစီတိုင်းခရစ်တော်၌ညီကောင်မောင်မအားလုံးကရောရှင်ဖပီးကောင်းကြီးပေးပါဘုရင်တို့ပြန်လမ်းပြပါဝိညာဉ်မျက်စိကိုတော့ဖွင့်ပေးပါနှလုံးသားကိုတော့ဖွင့်ပေးပါအတွေးခေါ်ကိုတော့ဖွင့်ပေးပါဖျားသခင်ရှိရတဲ့ဇုံတစ်ခုကိုရရှိဖို့ကိုတော့ကောင်းကြီးပေးပါဝိညာဉ်တို့ပြန်လမ်းပြပါကျွန်တော်ကလည်းဗိသိက်ပါကျွန်တော်ထဲကနေကိုတော့စကားပြောပါဒီ conference မှာကြီးမားတဲ့အရာတွေကိုကရောရှင်ဖပီးလက်ဆုပ်လက်ကင်ရဖို့ဘဝမှာကြီးမားတဲ့အကျိုးမြတ်တွေစီကိုဦးတည်နိုင်ဖို့ကိုတော့ကောင်းကြီးပေးပါယေရှုဖျားနာမ၌ဆက်ကအနယ်လေဆုတောင်းပါတယ်ဖပီးအာမင်အာမင်အလုံးအွန်လိုင်းမှာကျွန်တော်တို့တွေးခွင့်ရလို့เนาะဒီတဏ္ဍာန်ကိုရွေးချယ်ကြလို့အထူးကျေးဇူးတင်ပါတယ်ဘုရားတခင်အထူးကောင်းကြီးပေးပါစေကျွန်တော်ဒီနေ့နှုတ်ကပတ်တော်လေးကเนาะဘုရားတခင်ကြီးကြီးမားမားအသုံးပြုခဲ့တဲ့သူတွေရဲ့စိတ်နေစိတ်ထားတချို့เนาะဘာလို့သူတို့အောင်မြင်တာလဲဘာလို့သူတို့ကဘုရားကောင်းကြီးပေးတာလဲကောင်းချီးပေးတာလေဖျားသခင်ကတို့ကိုထိတ်ဆုံးရအောင်ဖျားကောင်းချီးပေးခဲ့တို့တို့တကယ်လမ်းပြခဲ့တို့တို့ကိုတကယ်ကွယ်ကာကောင်းချီးပေးခဲ့တို့တို့ကိုချီးမြှောက်ခဲ့တာမန်လူတွေတာမန်လူတွေကိုဖျားကတကယ်ကပထိတ်ဆုံးရအောင်ဖျားကချီးမြှောက်ခဲ့ဘာကြောင့်လဲဘယ်အရာကတို့စီမှာရှိလို့ဖျားသခင်ကောင်းချီးပေးခဲ့တာလဲအဲ့ဒီအရာတချို့ကျွန်တော်အနေငယ်လေးကျွန်တော်ဝင်ငါခြင်းနဲ့ဒုစန္နာကကဘာဦးကနေပြလိုက်ကြတယ်နော်အဲ့ဒီမှာရှိတဲ့ပုံကူတွေဖျားသခင်အသုံးပြုတဲ့ပုံကူတွေမှာတူညီတဲ့စိတ်ထားတချို့ရှိတာကျွန်တော်တွေ့ရတယ်သူတို့ရဲ့နှလုံးသားထဲမှာပြင်းပြတဲ့ဆန္ဒတကယ်တူတယ်ကျွန်တော်တို့ကမှတ်သားပါညီကောင်တော်မတွေကျွန်တော်တို့တကယ်ကိုအောင်မြင်တဲ့သူတွေမှာလေအများကြီးမတူရင်တော့မှသူတို့မှာတူတဲ့အချက်တစ်ချက်တော့ရှိပါလေနော်တချို့ကအောင်မြင်တဲ့သူတွေကြီးလိုက်ပါအိမ်မက်ရှိတယ်သူတို့မှာအဲ့အိမ်မက်တစ်ခုတည်းတည်းသူတို့ပြင်းနေကြတယ်နော်အမျိုးမျိုးပေါ့ဆိုတော့သူတို့ပြင်းပြတဲ့ဆန္ဒရှိတယ်ကဏ္ဍကမတူတာသူတို့မှာတူခဲ့နော် character တွေအများကြီးရှိပါတယ်ဆိုကျွန်တော်တို့ကလည်းအရေးကြီးပါတယ်ကျွန်တော်တို့ကိုယ်တိုင်နော်ဒီ transformation နဲ့မှာအောင်မြင်တဲ့သူတယောက်ဖြစ်လာဖို့ဘုရားကောင်းချီးပေးတဲ့သူတယောက်ဖြစ်လာဖို့ဘုရားသခင်အသုံးပြုပြီးတော့အခြားသောသူတွေနဲ့မတူတဲ့ဘုရားရဲ့တကယ်တီးတန့်နော်ရွေးချယ်ကောင်းချီးပေးခြင်းခံရဖို့တော့ကျွန်တော်တို့သင်ယူရရှိမယ့်စိတ်နေစိတ်ထားတစ်ခုကိုကျွန်တော်ဒီတင်ပေးချင်ပါတယ်တော့ one conference လို့ပြောတဲ့အချိန်မှာကျွန်တော်တို့အရေးကြီးဆုံးအရာတစ်ခုကိုကျွန်တော် share ချင်တယ်အဲ့ဒါကိုကျွန်တော်ရသွားစီချင်တယ်ရသွားစီချင်တယ်ကျွန်တော်အဲ့ဒီနှုတ်ပတ်တော်မဟောခင်မှာအဖြစ်ပဲတစ်ခုကျွန်တော်အရင်ပြချင်တယ်တခါကဒီတရိษံနေချက်တူရေးလို့နော်အလှအိမ်မအလှမွေးတဲ့တရိษံနေရောင်းနေဆိုင်တစ်ဆိုင်မှာအမျိုးသမီးတစ်ယောက်ကစကားပြောတဲ့ချက်တူရေးလာဝဲတယ်အဲ့ဒါနဲ့အဲ့ဒီအမျိုးသမီးကစကားပြောတဲ့ချက်တူရေးလာဝဲတဲ့ဆိုင်ချင်းကရောင်းလိုက်ရောင်းလိုက်နောက်နေ့ကျတော့အမျိုးသမီးကပြန်လာတယ်မင်းကဝေရချက်တူရေးကစကားမပြောဘူးစကားပြောအောင်မလုပ်ရမလဲလို့မေးတယ်အဲ့နဲ့အဲ့ဒီဆိုင်ရှင်ကဩအဲ့ဒီချက်တူရေးကမှန်ကြည့်တာကိုသဘောကျတယ်တော့သူ့ကိုယ်သူမှန်ကြည့်ပြီးတော့အမြဲတမ်း
confident ရှိရှိနဲ့သူကစကားပြောတဲ့သူဖြစ်တယ်။ကျောင်းအိမ်မှာသူရဲ့နှောင်းအိမ်ထဲမှာမှန်မရှိလို့နေမှာမှန်ဝင်သွားပါဆိုပြီးအကျဉ်းပြီးတော့အဲ့ဒီဆိုင်ရှင်ကြီးကနေပြီးသူမှန်ဝင်ပြီးပြန်တော့ရတယ်။နော်ဆိုတော့ချက်တူရေးရှိအရှိမှာမှန်လေးထားပြီးသူရဲ့ကိုယ်ကိုသူကြည့်ပြီးတော့မှန်ကိုကြည့်ပြီးတော့သူကနော်အာစကားပြောလာ confident ရှိစကားပြောလာနောက်တစ်နေ့ပြန်ရောက်လာမှန်ဝင်ပြီးတော့မှန်လဲရှိမှထုံနာပြီးပြီဒါပေမဲ့ချက်တူကြီးကစကားမပြောဘူးပြောတော့ဟာအဲ့ဒါနဲ့ဆိုင်ရှင်ကခဏစဉ်းစားပြီးတော့အိုးဒါဆိုရင်တော့လှီကားလှီကားဝယ်သွားလိုက်အဲ့ဒီချက်တူကြီးအချင်းတစ်ခုရှိတယ်သူကအမြင်နဲ့လှီကားတွေတက်ပြီးအမြင်ရောက်တဲ့ဒီတက်ပြီးတော့သူကအမြင်နဲ့စကားပြောနေကြကျောက်လှီကားမရှိလို့နေမှာဆိုတော့လှီကားပြန်ရောက်ပြီးလိုက်အဲ့ဒါနဲ့လှီကားဝယ်သွားတယ်အဲ့ဒါနဲ့နောက်နေ့ပြန်ရောက်လာတယ်မှန်လဲထားပြီးပြီလှီကားလဲထားပြီးပြီအဲ့ဒီချက်တူကြီးကအခုထက်ထိစကားမပြောသေးဘူးဆိုတော့အဲ့ဒါဆိုင်ရှင်ပြန်စဉ်းစားတယ်။အော်ဒါဆိုတခုလို့သေးတယ်။အဲ့ဒါကဘာလဲဆိုတော့ကျက်တူကြီးကဒန်းစည်းတာဝါဒနာပါတယ်။သူ့အတွက်တော့ခိုင်းဒန်းရှိတယ်။အဲ့ဒန်းဝယ်သွားလိုက်။အဲ့ဒန်းစည်းရင်းနဲ့သူနော်သူ့စိတ်ထဲမှာပျော်လာလိမ့်မယ်။ပျော်လာရင်သူစကားပြောမှာပါဆိုဒန်းရောင်းပြလိုက်တယ်။အဲ့ဒါအိမ်ယူသူကြီးလည်းဝယ်သွားတယ်။နောက်တစ်ရက်ကျတော့အိမ်ယူသူကြီးထရောက်လာတယ်။အဲ့ဒါဆိုင်ရှင်ကပြောတယ်စကားမပြောဘူးလားဆိုတော့ကိုကအမျိုးသမီးကပြောတယ်ကျက်တူကြီးတည်သွားပြီ။ဟာဘာဖြစ်လို့လဲကျတူကြီးတည်သွားပြီအဲ့နဲ့ဆိုင်ရှက်ပြောတယ်မတည်ခင်တော့တခုခုမပြောခဲ့ဘူးလားပြောတော့မြို့သမီးကမတည်ခင်တော့တခုခုပြောခဲ့တယ်အဲ့ဒါဘာလဲဆိုတော့အဒီဆိုင်မှာစားစရာရောင်းရင်ကောင်းမှာပဲနော်ဆိုပြီးပြောပြီးတည်သွားတယ်အံ့ဩစရာဒီအဖြစ်ပြက်ကဒီပုံကြီးကကျွန်တော်တို့ကိုဘာပြပြလဲဆိုတော့တခါလေကျွန်တော်တို့ကကွန်ကွန်ဖီဒန့်ရှိတယ်ဟာတခါလေငါတို့နိုင်မယ်ငါ့ကိုနော်တခါလေမှန်ကြည့်ပြီးတော့ကွန်ကိုငါအောင်မြင်ရမယ်ငါတနည်းကြရင်ဘာဖြစ်မလဲကွန်ကို confident ရှိရှိကျွန်တော်အသက်ရှင်နောက်တော့ကလှီကားအမြင့်တက်ဖို့ကျွန်တော်တို့ငါဒီနှစ်မှာဘာလို့မနောက်နှစ်မှာဘာလို့မနောက်ဆယ်နှစ်မှာဘာလို့လှီကားတွေကျွန်တော်တို့ပန်းတိုင်ကြီးထားတတ်တယ်နောက်တော့ကဒန်းဆိုတဲ့ပျော်ရွှင်မှုတွေအတွက်ကျွန်တော်တို့ဘဝအခြေပြီးဒါပေမဲ့အရေးကြီးဆုံးပုံပုံဖြစ်တဲ့ကိုယ့်ကိုယ်ကိုအစာမကျွေးဘူးအဲ့ဒီချက်တူကြီးကအစာမစားလို့တည်တာပါအစာမစားလို့တည်ပြီးတော့ကျွန်တော်တို့လည်းအရေးကြီးဆုံးကကိုယ်ဖြစ်တယ်မမေ့စေချင်ဘူးသင်ကအရေးကြီးဆုံးပဲအဲ့တော့ကျွန်တော်တို့အရေးကြီးဆုံးကဘာလဲအောင်မြင်တာတွေဝမ်းမြောက်တာတွေကျမ်းမာတာတွေဘာတွေအားလုံးအရေးကြီးပါတယ်ဒါပေမဲ့အဲ့ထက်အရေးကြီးတာကသင်ကောင်းကြီးရဖို့သင်ကျမ်းမာသင်နှလုံးသားပြောင်းလဲဖို့သင်ရဲ့အထဲထဲမှာခန္ဓာစိတ်ဝိညာဉ်ကတကယ်အစင်တိုင်းကြီးထွားဖို့ကတကယ်အရေးကြီးပါတယ်ဒါကြောင့်ဒီနေ့ဒီ one conference မှာကျွန်တော်ဝင်ခဲ့တဲ့အရာအဲ့ဒါပဲသင်ရဲ့အတွင်းထဲမှာရှိတဲ့စိတ်နေစိတ်ဓာတ်မှန်ကန်တဲ့စိတ်နေစိတ်ဓာတ်တွေကိုဘယ်လိုကြီးထွားအောင်လုပ်မလဲဟုတ်တယ်အစ်မအောင်မြင်တာကောင်းပါတယ်အပြစ်မှာကြမ်းမှာဘူးလို့ပါလေအပြစ်မှာနာမည်ကြောက်ကြဘူးအရေးကြီးပါနာမည်အဲ့တက်ကိုအရေးကြီးတာအတွင်းထဲမှာကြမ်းမှာဘူးအတွင်းထဲမှာတကယ်ကိုပြီးပြည့်စုံတဲ့မှန်ကန်တဲ့စိတ်ဆရာကြီးရှိဖို့ကပိုအရေးကြီးပါအဲ့ဒါကိုကျွန်တော်ဂယုဆိုင်စေချင်တယ်ဖျက်ကောင်းကြည့်ပါစေဟုတ်ပြီကျက်စံဖျက်ကင်အသုံးပြတဲ့ပုံကိုဖျက်ကင်ကြီးကြီးမားမားမှုနဲ့ဖျက်ကင်လုပ်ခဲ့လို့သူတို့မှတူညီတဲ့စိတ်ထားတူညီတဲ့နှလုံးသားရှိတယ်အဲ့ဒီအရာကိုကျွန်တော်တို့လေ့လာဖို့ဖြစ်ပါတယ်အရင်ဆုံးဒီပြက်ကန်ကြီး71အငယ်9ဟိဗြဲခန်ကြီး71အငယ်9အဲ့ဒီမှာနိုအေးအကြောင်းရေးထားတယ်သူတို့ရေးတဲ့နောက်ကဘတော့နိုအေးဒီမမြင်သေးသောအမှုတို့ကိုပေါ်ပြသောဗျာဒိတ်တော်ကိုခံရပြီးမှယုံကြည်ခြင်းအပြင်ကြောက်ရွံ့သောစိတ်ရှိ၍မိမိအိမ်သူအိမ်သားတို့ကိုကယ်တင်ခြင်းကတင်မောကိုတည်လေထိုယုံကြည်ခြင်းအပြင်လောကီသားတို့ကိုအပြစ်တင်၍ယုံကြည်ခြင်းနဲ့ရှင်သောဖြောင့်မတ်ခြင်းကိုလည်းအမွေခံရ၏မနိုအေးဆိုတဲ့ပုဂ္ဂိုလ်တရားဖျက်ခင်ကမဖြစ်လာသေးခင်မှာဖြစ်လာမဲ့အရာတွေကိုယူပါအောင်ပြဗျာဒိတ်ယူပါအောင်လက်ခံရရှိအဲ့ဒီဗျာဒိတ်ယူပါအောင်လက်ခံရရှိတဲ့အခါသူကဘာလို့လဲဆိုတော့ယုံကြည်ခြင်းနဲ့ကြောက်ရွံ့တဲ့စိတ်နဲ့ပေါ့လေမိမိအိမ်သူအိမ်သားတွေကိုကယ်တင်ဖို့လို့ငါဟာတဲ့စာတကျပြောတယ်မိမိအိမ်သူအိမ်သားတွေကိုကယ်တင်ဖို့လို့ငါချက်နိုးအေးကိုဖျက်ခင်ယူပါအောင်ပေးတယ်အဲ့ဒီယူပါအောင်ကဘာလဲဆိုတော့နိုးအေးတယောက်တည်းကောင်းကြီးရဖို့လုံးဝမဟုတ်နောအေးတယောက်တည်းစီရင်ခြင်းကလွတ်ဖို့လုံးဝမဟုတ်နောအေးတယောက်တည်းအောင်မြင်ကောင်းစားဖို့လုံးဝမဟုတ်အဲ့ဒီဘုရားသခင်ပေးတဲ့မဖြစ်သေးတဲ့အရာကိုယူပါုံပေးတာကနောအေးအဖြစ်နောအေးရဲ့အိမ်သူအိမ်သားတွေနောအေးနဲ့ဆက်နွယ်တဲ့သူတွေကဘာဖြစ်ဖို့လဲဆိုတော့ကယ်တင်ခြင်းခံရဖို့ဖြစ်တယ်အဲ့ဒါကိုနောအေးကိုဘုရားကယူပါုံပေးတယ်နောအေးကလည်းဘာစိတ်ရှိလဲဆိုတော့သူ့ရဲ့အိမ်သူအိမ်သားတွေကိုအဲ့ဒီဘုရားသခင်ဖြစ်မဲ့ကြုံရမယ်စီရင်ချင်းဘေးတံကနေလွတ်ဖို့အတွက်သူ့ရဲ့အိမ်သူအိမ်သားတွေအတွက်ဆန္ဒရှိတယ်။ဒါရောက်သူဘာလို့လဲတင်မောတိဆောက်တင်မောတိဆောက်ဖျားတဲ့ကိယုံကြည်ခြင်းနဲ့ကြောက်ရွံ့သောစိတ်ရောက်ကြုံကမှကျွန်တော်အားပေးခြင်းလဲ။နိုအေးကိုလူတွေအများကြီးရှိတယ်အဲ့ဒီကာလမှာလူတွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒီကာလမှာ
kick out, yes, so you the carapilla. Ludiga, Piago Jango, Tamadia, and Damishino, Mancane, no, Piadaki, Lampiamunom Lido, Pidegama, Gumima, Kuyo Jas or Machido, Ling to Popianali, Kitaha Carapin, Ain down Yene, Mitazu, you must say the kick out, keep your kitty cooks on. Ericala, keep your kitty cook, Gabau Chango Pachi, not the cap, Piadaki, winning, no. The car is Nazi, Payagu, or what the girl pans in me that will now die as he did. Alo, Pipiani. Enchima Aindu ain't Nadu, you cited. Aindu ain't Nadu, chit a six year. Aindu ain't Nadu, the sea in Jingani, look in wood to her, the zone the cool lochin and Sana Shire, no ego, Piadaking a doibido, Piadaking a Nagama Pilam, you buy a new point up like. Touch no happy to me. No ego. Piadaking are no ilu genogo di calama. Di calale, Madanesalima Piambiobari. No e killu, no, no e killu, Piangelamere. Luria Piobale, Tema Sambele, no mitko mitazu comedi, coye, no, a time well comedi, co a demo comedi, mitazu announce where Piadakin pede, no, mitazu, damu matare duty. Piadakin pede. A buy wine would damn who tarry duty. Piatic and Pitare, crypto like Nico Monomadi would damn who tarry duty. No, so no calama. Pay a few jims long jokes in a pola minute. Tanos no calama. Leotanua, Dikika, Babylon, no ekidu, Pampilla. Tupin Aloa, no ekidu. Amuro sounded long gayare, Gigayare, no ele, to the most like a Ludia long young, we pamu the carre, no, to Yogin of the Caludiga, Hamapina Mabus with Dija Akut, no ekalan the same. Ero chano dua palo bo no iya temo di sao palo le tu ye endu endario kepo di chano dua lo temo sao ku mahoba chano dua lo bao di sao piada ki nengen di sao ame piada ki nengen ko kanafir ateno di sao ame chano dua endu endario ke tem bolunga chano dua crypto neng niko monomari ko ke tem bolunga chano dua ye mitasu di ke tin chinga bi tege piada ki nengen an osia kau neng nengen nore ma jaula bolunga chano dua No ill rot them or sabu mobu, Chenru Pasau, Payaye Nangano, Payaye Ku Ingabu, Disauyame Nashito Dominica Jabasi, Tochenorua Mitasu Sater, No illum Mitasu Sater, she would Mancane Piatki and Mitasu Piatki at dinner would Disau Genes and as she would. You know, you can call down, or let Piatti Bombida, Pavirule, Mitasu Kebu. ကျွန်တော်တို့ဒီနေ့ချက်တော်ညီကောင်မှာမှာတယ်ကျွန်တော်အခုအားလုံးကခုနိုင်ညီကောင်မှာမှာတယ်ကျွန်တော်တို့ဒီဆောက်မှုတွေမှာဖျားသခင်ရဲ့စီရင်ခြင်းကိုလွတ်တဲ့တခုတည်းသောတည်ဆောက်မှုကနှောင်းအေးခက်မှာဖျားသခင်ရဲ့စီရင်ခြင်းကိုလွတ်တဲ့တခုတည်းသောအရာကတင်းမိုးရဲရောက်တာပဲဒီခက်ကာလမှာဖျားသခင်ရဲ့စီရင်ခြင်းအမျက်တော်ကိုလွတ်တဲ့တခုတည်းသောအရာကဖျားသခင်နိုင်ငံတော်ထဲမှာဖျားသခင်အသင်းတော်ဆိုက
ဖျားငါအဖြစ်ငါမိသားစုနဲ့ကောင်းချီးရမယ်ငါအသင်းတော်ကောင်းချီးရမယ်ငါရဲ့အဖြစ်ဖျားသခင်ရဲ့နိုင်ငံတော်ကောင်းချီးရမယ်ငါကိုဖျားသခင်ကယူပါရုံပြတဲ့ငါတယောက်စာတော်မဟုတ်ဘူးငါတဘောစာတော်ငါတယောက်ဝေးကြီးအစဉ်စီမဟုတ်ဒီနေ့ကျွန်တော်တို့တော်တော်များများပြဿနာကပါလဲဆိုတော့အပြင်ကမိသားစုတွေနဲ့ relationship ရှိတာရှိတာချို့လေအပြင်ကဇာတိမိသားစုတွေနဲ့ relationship ရှိဖို့လိုတယ်ဖျားသခင်ရဲ့အိမ်တော်နဲ့ပတ်သက်ပြီးတော့ပြင်ပြတဲ့ဆန္ဒရှိဖို့လိုတယ်ဖျားသခင်ရဲ့မိသားစုဝင်တဦးချင်းစီသားအသင်းတော်တွေမှာကျွန်တော်တို့အထူးကခရစ်တော်နဲ့ညီကုံတော်အဖြစ်အသင်းတော်မှာပါဝင်နေဆိုတာ membership ပဲမဟုတ်ညီကုံတော်မှာလေ family ဖြစ်တယ်ကျွန်တော်တို့ကမိသားစုတွေဖြစ်တယ်ကျွန်တော်တို့ကတဦးနဲ့တူဖျားသခင်ပေးတွေ့တာအလကားမဟုတ်ဘူးညီကုံတော်ကျွန်တော်ကမိသားစုဖြစ်တယ်အဲ့ဒီမိသားစုတွေကောင်းချီးရဖို့ဒီကာလမှာ အဲ့ဒီမိသားစုတွေကဲလွတ်ခြင်းခံရဖို့အဲ့ဒီမိသားစုတွေဖျားသခင်စီရင်ခြင်းလွတ်မြောက်ဖို့အဲ့ဒီမိသားစုတွေစာတဲ့တိုက်ခိုက်မှုလွတ်ဖို့အတွက်အဲ့ဒီမိသားစုတွေခရစ်တော်ထဲမှာကြီးထွားဖို့အတွက်ကျွန်တော်တို့ကဒီနေ့နောအေးလိုပဲဖျားသခင်နိုင်ငံတော်အသင်းတော်ကိုတည်ဆောက်ခြင်းနဲ့စိတ်ရှိဖို့လိုကြောင်းနောအေးကိုကယ်တင်ခြင်းမိသားစုကယ်တင်မှုဖျားသခင်ပါလေ
ဖျားတဲ့ယူပါဘုံပြတယ်ဖျားသခင်ရဲ့ချီးမားတဲ့ဖျားတဲ့ယူပါဘုံနဲ့တင်လို့ခြင်းနေဆိုရင်တချို့ကလာပြောတယ်ဆရာကျွန်တော်ခရိယန်ဖြစ်တဲ့ဘာယူပါဘုံမှမရှိဘာဖျားတဲ့မှမရှိဘာအိမ်မှမရှိဘယ်ရှိမလဲတင်ဟာဖျားသခင်ရဲ့အိမ်တော်ထဲမှာဖျားသခင်ရဲ့မိသားစုထဲမှာမှတ်ထားပါယူပါရုံဆိုတာကလေဖျားကမိသားစုတွေကိုပေးတာကျွန်တော်ခန့်လျက်စပြောမှာခါကျွန်တော်တို့က ကျွန်တော်တို့ရဲ့အိမ်မက်တွေကိုအကောင်းထည်ဖို့ပဲစိတ်ဝင်စားမဟုတ်ဘူးညီကိုကျွန်တော်တို့ဘုရားရဲ့အိမ်မက်ကြီးပါအောင်ပြီးတော့တင်းတော်တော်ဘုရားရဲ့ကိုယ်အင်္ကာတိဆောက်ဖို့အတွက်ဘုရားသခင်ရဲ့နိုင်ငံတော်တည်ထောင်ဖို့တဖျားအိမ်မက်ပေးတာကျွန်တော်ခင်ဗျာအမိသားစုတည်းမရှိဘူးဆိုရင်တင့်မှာဘုရားသခင်နိုင်ငံတော်ကိုတည်ထောင်ခြင်းနဲ့စိတ်မရှိဘူးဆိုရင်ဘုရားသခင်ရဲ့အိမ်သူအိမ်သားတွ
ဘူးဆိုရင်ယူပါယုံရဖို့ဆိုမဖြစ်နိုင်ဘူးဒီကာလမှာမဖြစ်နိုင်ဘူးကျောပြားကြီးကနှောအီကိုယူပါအောင်ပေးတာနှောအီတယောက်တည်းကောင်းကြည့်ရအောင်နှောအီရဲ့မိသားစုတွေကဲလွတ်ချင်းခံရဖို့နှောအီကိုဘုရားကြီးဗျာကြီးပါအောင်ပေးတာတိဆောက်ဖို့တော့အဲ့ဒီကာလမှာတခုတည်းသောလွမြောက်ဖြစ်တဲ့သင်္ဘောတိဆောက်ဖို့ဒီခေတ်ကာလမှာတခုတည်းသောလွမြောက်ရဖြစ်တဲ့အသင်းတော်ဘုရားရဲ့နိုင်ငံတော် Global Church တိဆောက်ဖို့ဖျားရဲ့ကိုင်ကတိဆောက်ဖို့ဖြစ်တယ်။နားရှိတော်သူမိဒီကကြားပါစေ။အဲ့တော့နှုတ်အီကိုဖျားပြန်အသုံးပြုခဲ့တယ်။မထူးဆန်းတာ။နှုတ်အီကြောင့်လေးတဲ့ကဘာထူးဆန်းလဲ။ဘာဖြစ်လို့ဖျားပြန်ကနှုတ်အီကိုအာဗရန်လုံးဖြစ်မဖြစ်စီတာလဲ။အာဗရန်ကိုဗရင်ငင်ပြုတ်ပြီးတော့တခါလူမျိုးကြီးဖြစ်စီပြီးတော့အာဗရန်ကိုသူ့ရဲ့ generation by generation ဖျားအကောင်းကြီးပေးတယ်။ generation by generation အာဗရန်ပြီးအီဇာပြီးယာကုပ်ပြီးတော့တခါလည်းနော်ယောသအားတခါလည်းသူ့ရဲ့ generation ကဣသရေလဆိုကဘာမှလူမျိုးကြီးပေါ့။ဒါပေမဲ့အာဗရန်လို့ကြည်ကြီးမမဖျားကလူမျိုးကြီးမဖြစ်စီဘူးနှောအေးနှောအေးတဲ့ဖျားကကောင်းကင်မှာတက်တက်ရောက်နေတော့ပြင်ရင်ပြုတ်ပါတယ်အဲ့မဲ့အဲ့လောက်ပဲ that's all နောက်ပိုင်းမှာအာဗရာဟံကို generation by generation တော့လာမရှိဘာကြောက်လဲဖတ်ကြည့်အောင်ကပောက်ကျမ်းကပောက်ကျမ်းအခန်းကြီးကိုငွေ20 29နှောအေးဒီလေလောက်တော့အတက်ကိုပြုစုရေးစပြည့်ဥယျာဉ်ကိုစိုက်လေစပြည့်ရေကိုလည်းတောက်ရင်ရင်မှုတစ်ပြည့်မိမိတဲနိုင်အဝတ်မချုံမဲနေလေ၏ခါနိုင်အဘဟာမသည်မိမိအဘ၌အဝတ်အချီးစီးရှိသည်ကိုမြင်လေအပြင်၌ရှိသောအကိုနှစ်ယောက်ကိုပြောလေ၏ရှေမနှင့်ယာဖတ်တို့သည်အဝတ်ကိုယူ၍ပခုံးပေါ်မှတင်ပြီးလင်နောက်သို့ဆုပ်၍မိမိအဘ၌အဝတ်အချီးစီးရှိသည်ကိုဖုံးကြ၏သူတို့သည်အပြင်သို့မျက်နှာပြသောကြောင့်မိမိအဘ၌အဝတ်ချီးစီးသည်ကိုမမြင်ရနောအေးသည်ရစ်မှုချင်းပြောက်၍နိုးသောအခါမိမိ၌သားငယ်ပြုသည်ကိုသိလင်ခါနန်သည်ကြိမ်ချင်းကိုခံပါစေအကိုတို့ဤကျွန်ဒူနိုင်ကျွန်ဖြစ်ပါစေတဖန်ရှေမာဤထောရဘုရားသည်ဘုရားသခင်ထောရဘုရားသည်မင်္ဂလာရှိစေတော်မူသည်ခါနန်သည်ရှေမာဤကျွန်ဖြစ်ပါစေဘုရားသခင်သည်ယာဖတ်ကိုကျေစီတော်မူသည်ဖြင့်ရှေမာဤတဲတို့တွင်နေပါစေခါနန်မူကားသူဤကျွန်ဖြစ်ပါစေဟုဆိုလေဒီမှာအံဝန်းစရာကောင်းတယ်နှုံးဤကရည်လွယ်မှုချင်းနဲ့အလုံးပြီးရောစပြည့်ပင်ဆိုင်ပြီးတော့စပြည့်ရတော့ရင်မှုပြီးတော့ဘယ်တော့မှမူလဲဆိုတော့အဝတ်တောင်မရှိဘူးလေအကြီးအကျယ်မူတယ်အကြီးပွေးမရှိဘူးအဲ့တော့သူရဲ့အဲ့ဒီနော်အဝိမရှိဘဲနဲ့သူမူးနေတာကိုခါနိုင်အဘဟာမသူရဲ့သားနော်ဟာမကပတ်တွေ့ခါနိုင်ကတွေ့တာမဟုတ်ဘူးနော်သူရဲ့အဘဟာမကပတ်တွေ့အဲ့ဒီဟာမကပတ်တွေ့တဲ့အခါမှာဘာဖြစ်လဲဆိုတော့အဝိချီးသီးရှိအဲ့ဒါကိုသူကဘာလုပ်လဲဆိုတော့လိုက်ပြောသူအကိုလည်းသူပြောတယ်ဟိုမှာအဖေကမူးပြီးတော့အဝိစားမရှိဘူးတခါသူပြောတယ်ဒီမှာကြည့်နှောအေးရဲ့မိသားစုထဲမှာနှောအေးရဲ့အာဏာချက်ရှိနှောအေးအာဏာချက်ရှိတယ်နှောအေးမှာကရိုက်တဲ့ပြဿနာရှိတယ်အချက်ပေါ်တယ်အဲ့ဒါကိုသူ့သားဟာမကတခြားသောသူတွေလိုက်ပြောတယ်ခါကျွန်တော်အပင်းတော်ထဲမှာမိသားစုထဲမှာဖျက်တဲ့ကကျွန်တော်တို့ကိုတခါတစ်ချက်ကျွန်တော်တို့အားနည်းချက်ပြီးတယောက်တယောက်မြင်တဲ့အချိန်ရှိကျွန်တော်တို့ home set တွေမှာကျွန်တော်တို့ခေါင်းဆောင်မှုပိုင်းဆိုင်သွားလာတဲ့ခါမှာကျွန်တော်တယောက်တယောက်အားနည်းချက်အဲ့အားနည်းချက်တွေကဘာလို့ပို့လဲလိုက်ပြောဖို့မဟုတ်အဲ့ဒါကိုရှုတ်ချဖို့မဟုတ်အဲ့ဒါကိုလိုက်ပြီးတော့ကျွန်တော်တို့အကျဉ်းချဲ့ပြီးတော့တခါတည်းနော်ဟိုလူတွေကိုတခါတည်းနော်အချက်ခွဲဖို့မဟုတ်အဲ့တော့အကူနှစ်ယောက်ကတိတဲ့အခါဘာလို့လဲဆိုတော့သူ့သားနှစ်ယောက်ကတိတဲ့အခါမှာနောက်ပြန်သွားအဝတ်ကိုကင်ပြီးနောက်ပြန်သွားသူ့အဖေကအဝတ်ချီးသီးရှိတာဒါသူ့အဖေရဲ့အဝတ်ချီးသီးရှိတာပဲအဲ့တော့သူကအခွင့်အရေးမယူဘာလို့လဲနောက်ပြန်သွားပြီးအဝတ်နဲ့ဖုံးပေးတယ်အဲ့တော့ဟာမတော့မဖုံးပေးဘူးကျန်တဲ့သားနှစ်ယောက်ကဖုံးပေးတယ်ဒီကြောင့်ကျွန်တော်တို့မိသားစုစိတ်တက်ဆိုတာကဘာလဲအသင်းတော်ထဲမှာဖျားသခင်ထည့်ထားပေးတဲ့မိသားစုစိတ်တက်ကျွန်တော် home စဲတွေမှာကျွန်တော်တောင်းတော့အားနေအဲ့ဒါကလေးမှတ်သားညီမတော်ပါလေကျွန်တော်အချင်းချင်းချင်းမှာတင်ယူဖို့ဖြစ်တယ်အချင်းချင်းကြားမှာကျွန်တော်ကြီးထွားဖို့တဲ့မိသားစုစိတ်သက်ဆိုတာကအဲ့ဒါပဲကျွန်တော်ငယ်တဲ့အချိန်မှာ
ငယ်တဲ့အွယ်တွေကကျွန်တော်ကမပြည့်စုံတဲ့မိသားစုတွေမှာမွေးလာမပြည့်စုံတဲ့မိသားစုမှာမွေးလာခါကျွန်တော်တို့ကမပြည့်စုံတဲ့မိသားစုမှာအားနည်းချက်ရှိတဲ့မိသားစုမှာဟိုလူအဖြစ်တင်ဒီလူအဖြစ်တင်နဲ့ချီထောက်အောင်အဲ့ဒီတည်းမှာကျွန်တော်တင်ယူစရာတွေအများကြီးရှိကြောက်မှတ်ထားပါဒီကောင်တို့မှာဘယ်အသင်းတို့မှာပါဝင်ဝင်ဘယ် home site မှာပါဝင်ဝင်အားနည်းချက်ရှိလိမ့်မယ်ဒါပေမဲ့အဲ့အားနည်းချက်ကိုကျွန်တော်စိတ်တက်ကြဖို့ဝေဖန်ဖို့မကောင်းပြောဖို့မဟုတ်အဲ့ဒီကနေကျွန်တော်တင်ယူဖို့လို့တယောက်တယောက်ကာကွယ်ပေးဖို့တယောက်တယောက်ဖုံးဖို့တက်ဖို့လို့တယောက်တယောက်ကျွန်တော်တို့ကမေတ္တာပြဖို့အဲ့ဒါကအကောင်းဆုံးဘုရားသခင်ကမှတ်ထားပါအားနည်းချက်ရှိတဲ့သူတွေကိုကျွန်တော်တို့ပတ်ဝန်းကျင်မှာဘုရားသခင်ကထည့်ထားပေးတာအဲ့ဒီအားနည်းချက်ရှိတဲ့သူကခေါင်းဆောင်လည်းဖြစ်နိုင်တယ်တင်းရလို့လို့ပေါ်ဆောင်ပါလည်းဖြစ်နိုင်တယ်တင်းရအောက်ကလည်းဖြစ်နိုင်တယ်အခုနော်အေးဆိုရင်ခေါင်းဆောင်တကယ့်မိသားစုရဲ့ခေါင်းဆောင်လုံးဝကိုအရှက်ကွဲပြီးတော့မူးယူးနေတယ်ဒါပေမဲ့သူသားအရာကိုတာမန်ဒါသူမြင်တဲ့ဟာကိုသူပြောလာပဲလူအနေနဲ့တွေ့ဟာတာပြဿနာမရှိမဟုတ်ဘူးအဲ့ဒါကဘာဖြစ်သွားလဲဆိုတော့ဟာမကပြဿနာမတက်ဘူးအဲ့လိုက်ပြောတဲ့လူကဘယ်သူကသတိလဲဆိုတော့ခါနန်သူ့ရဲ့သားပြဿနာနော်အိယာထလာတော့ဘာလို့လဲသူ့ရဲ့မိကိုသူချိန်စေတယ်ခါနန်ဟာချိန်ချင်းခံရပါစေခါနန်ကနော်အမင်္ဂလာဖြစ်ပါဂျုံဖြစ်ပါစေချိန်သူလဲမူယူပြီးအဲ့အကြောင်းကြီးတော့အချက်ပွဲတော့အချက်ပြီးချိန်ရောဒီမှာမိသားစုတွေမှာပြဿနာတက်ဖို့တွေ့ပါတယ်အခုကအားနေကြလိုက်ပြောတာနောက်တစ်ခုကချိန်စေတာအားနေကြလိုက်ပြောတဲ့လူ ਨੇ အဲ့တော့အားနဲ့ကြလိုက်ပြောရမလားဆိုတာကိုစိတ်ဆိုးပြီးချိန်စဲတဲ့လူနဲ့အဲ့နှစ်ခုတော့တွေ့တဲ့အခါမှာ Noah ရဲ့ family ကဘာဖြစ်သွားလဲဆိုတော့ Noah generation မှာ Abraham generation လို့မဖြစ်နိုင်တော့ချက်မှတ်တာကြီးကဘာမှမဟုတ်တယောက်တယောက်အားနဲ့ကြလိုက်ပြောမယ်တယောက်တယောက်မချင်းတို့ချိန်စဲမယ်ဒေါသဖြစ်မယ်တယောက်တယောက်တော့ cast တယောက်တယောက် cast လုပ်မယ်ဆိုရင်အဲ့ဒီမိသားစုကမှတ်တာကြီးကဘာမှမဟုတ်အဲ့ဒါကြောင့်ဘုရားသခင်ဒီ Noah ကို Abraham ကို generation by generation ကောင်းကြည့်ပြီးလို့မရဘာကြောင့်လဲ Noah ကကိုမိသားစုကိုချိန်စဲတဲ့သူဖြစ်တယ်ကိုမိသားစုကိုဒေါသလျောက်စကားပြောတဲ့သူဖြစ်တယ်။နော်အီးရဲ့ပါးတွေကလည်းအားနေချက်ကိုလူတွေအရှိမအရှက်ပွဲတဲ့သူဖြစ်လာ။ကျွန်တော်ငယ်တော့ကစီငယ်နေမိသားစုမှာမပြည့်စုံတဲ့မိသားစုမှာမွေးလာပါတယ်။ကျွန်တော်ငယ်တော့လူကျင်တာအလုံးရခဲ့တဲ့လူတော့မဟုတ်ဘူး။မိဘတွေဖွေးပတ်ပြီးတော့နော်တကယ်ကျွန်တော်ကအဲ့လိုလူမျိုးချစ်တာကိုနော်ဟိုထိတွေ့ပြီးတော့အာပွေပပြီးတော့ခံစားခြင်းလေ။ဟာမိဘတွေချစ်ပြီးတော့တစ်ခါပေါင်းပေါင်းထိုင်သားသမီးရဲ့ချစ်သားရဲ့ချစ်တဲ့သမီးရဲ့ချစ်တဲ့အဲ့လိုမျိုးပြောတော့သဘော။ဒါမှမဟုတ်ကျွန်တော်ငယ်ရတော့အဲ့ဒါခေါင်းမမရဘူး။တခုမှမရဘူး။ကျွန်တော်လူချင်တာတွေနော်ဟာတစ်ခါတည်းလှုပ်ချင်တာတွေမိဘတွေကလိုက်ဖြည့်ဆည်းပေးတာမျိုးမချုပ်ခဲ့။ကြောင်းကိုယ်တိုင်လိုက်ပို့တာတွေနော်ဟာဆောင်မဲ့ဖြည့်ဆောင်ပေးတာတွေဟာပြီးတဲ့ကနော်ဟိုအယုတ်ဆိုင်တွေတော့ဆီလိုက်ပို့တခါမှမချုပ်မိဘတွေကအပြင်သွားရင်တခါမှမခေါ်တော့ဘူး။မဟုတ်ကျွန်တော်ငယ်ရတော့ပါဆုံးဖြစ်တယ်။အဲ့ဒီအားနည်းချက်ရှိတဲ့မိသားစုတွေမှာကျွန်တော်ကြီးတာတဲ့အခါမှာကျွန်တော်ကဆုံးဖြတ်တယ်။ငါအိမ်တော်ချလို့မိသားစုတီထောင်နေဆိုတော့အဲ့လိုမဖြစ်ရဘူး။အဲ့ဒီအားနည်းချက်တွေကိုလက်တွေ့ဘဝထဲမှာကျွန်တော်ဘာလုပ်လဲဆိုတော့သင်ယူတယ်။ငါသားသမီးကိုနေ့တိုင်းငါဖတ်မယ်၊ချစ်တယ်လို့ပြောမယ်၊ငါရင်းရင်းနေမယ်။တော့သူတို့ကကသူတို့ရဲ့လူအိမ်တွေသူတို့ရဲ့ယူပါတွေငါဖြည့်ဆည်းပေးမယ်။သူတို့လှုပ်ချင်တာတွေကလိုက်ကူညီပေးမယ်။စသဖြင့်ကိုယ့်ရဲ့မပြည့်စုံတဲ့အိမ်တော်ထဲမှာကိုယ်ဘာလုပ်လိုက်လဲဆိုတော့ကောင်းတဲ့ဘက်ကိုကျွန်တော်ဆုံးဖြတ်ချလိုက်ကြောက်ကျွန်တော်အားပေးခြင်းနဲ့ညီမတော်မှာနော်အေးရဘာကြောက်မိသားစုလိုက်ကောင်းချီဆက်လက်မခံစားဖျက်တဲ့ကသူယူပါုံကမိသားစုကြောက်ကောင်းချီပေးတာပါနော်ကြောက်မှတ်ထားပါယူပါုံနေရခြင်းနဲ့ဆိုရင်အသင်းတော်မှာကြာရ home stay ခန္ဓာတွေမှာတကယ်ဆက်ကပ်ပါဖျားတဲ့ခင်ရင်အိမ်သူအိမ်သားတွေဖျားတဲ့ခင်ရင်နိုင်ငံတော်သားတွေဖျားတဲ့ခင်ဖန်ဆင်းတဲ့လူတွေပေါ်မှာခင်ဗျားဆန္ဒရှိလာနေလေဖျားတဲ့ခင်ခင်ဗျားကိုကြီးမားတဲ့ယူပါုံပေးနေလေယူပါုံတော့တခြားမဟုတ်ပါဘူးဖျားနိုင်ငံတော်ခင်ဗျားကြီးလှုပ်ချင်တဲ့ဆန္ဒပဲယူပါုံဆိုတာတခြားမဟုတ်ကျွန်တော်တို့အောင်မြင်ခြင်းနဲ့ကောင်းချီးရခြင်းနဲ့တိုးတက်ခြင်းနဲ့ထိတ်ဆုံးရောက်ခြင်းနဲ့ဆိုတာတခြားတော့မဟုတ်ကျွန်တော်တို့အထဲထဲမှာရှိတဲ့တခုတည်းသောဆန္ဒသည်ဖျားနိုင်ငံတော်နဲ့ဖျားရဲ့လူတွေအတွက်တစုံတစ်ခုလှုပ်ပေးခြင်းနဲ့ဖျားတဲ့ခင်နိုင်ငံတော်တိဆောက်ခြင်းမှာကျွန်တော်တို့ပါဝင်ခြင်းနဲ့အဲ့ဒါကြောင့်အောင်မြင်ခြင်းလားအဲ့ကြောင့်ကြွယ်ဝခြင်းလားအဲ့ကြောင့်ကောင်းချီးရခြင်းလားဖျားတဲ့ခင်လူမျိုးတွေဖျားတဲ့ခင်အသင်းတော်ဖျားတဲ့ခင်ကျွေးနုတ်တာနဲ့အတူနဲ့ရွေးလို့ရဖျားသားသမီးကျွန်တော်တို့အားဖြင့်တစုံတစ်ခုကောင်းကြီးရစေခြင်းနဲ့အဲ့ဒါဒီအိမ်တော်သားစိတ်တဲ့အဲ့ဒါကြောင့်ဖျားကျွန်တော်တို့ယူပါအောင်ပေးတာအဲ့ဒါယူပါအောင်လုပ်ခြင်းနဲ့ဆိုရင်လူတွေပေါ်မှာဖျားတဲ့အတူဖျားတဲ့ကင်သားသမီးတွေပေါ်မှာအိမ်တော်သူအိမ်တော်သားတွေပေါ်မှာကောင်းမွန်တဲ့စိတ်ဓာတ်ရှိပါကောင်းကောင်းအစီခံပါခင်ဗျားလူတွေကိုကောင်းကောင်းအစီခံနေလေခင်ဗျားအပင်းတော်မှာကောင်းကောင်းအလုပ်လုပ်လေခင်ဗျားလူတွေနဲ့တော်လာဆက်ဆံပြီးတကယ်နှိမ့်ချလေဖျားတဲ့ကံပြတာသူ့သားသမီးတွေနဲ့ပတ်သက်ပြီးတော့ခမရဲ့ဆန္ဒရှိတဲ့ပုံမှာခမရကိုပြန်ယူပါအောင်ပေးလိမ့်မယ်ဟုတ်နော်အေးအိမ်သူအိမ်သားတွေကိုကဲညှဆန္ဒရှိတဲ့ဖျားကံယူပါအောင်ပေးဒါပေမဲ့အဆုံးမှာမနဲ့ဆုံးတယ်အိမ်သူအိမ်သားတွေကိုချိန်ဆနဲ့ဆုံးရောက်တော်တော်များများအရေးချင်းရှိတယ်တ
တော်တော်များများစွတ်ကျေးဇူးရှိတဲ့အမှုတော်ဆောင်တွေယုံကြည်သူတွေဖျားခင်ပေါက်ထိတ်ဆုံးမချိမြောက်လဲဆိုတော့ဒေါသတွေနေပဲဇလန်းဆုံးသွားတယ်ကိုယ်အတင်းသားတွေကိုချိန်စဲတယ်ကိုယ်ဟုံးစဲမှန်ပါတွေကိုစိတ်ဆိုးတယ်ဒေါသဖြစ်တယ်သူတို့ကိုမကြည့်ချင်တော့သူတို့ကိုစိတ်သူတို့ကိုယ်မှာပြုခဲ့ဟုတ်တယ်သူတို့ကအာဏာချက်ရှိတယ်ကိုယ့်ရဲ့အာဏာချက်လိုက်ပြောတယ်ဆိုတော့ကိုယ်ကလည်းအဲ့
တ်လီလီတင်အနစ်နာခံလီလီဖျားရကီနဲ့မိသားစုဝင်နဲ့တင်သွားလာပြီးတော့အသင့်တင့်နေတတ်လီလီအဲ့ဒီအိန္ဒိုသားတွေအပေါ်မှာအိန္ဒိုဘုံမှာတင်းရဲ့ဆန္ဒကြီးမားလေဖျားကြီးမဲ့ယူပိုင်ကကြီးကြီးလေးပဲပြီးတော့တင်းရဲ့အနာဂတ်မျိုးဆက်ကိုဖျားကြီးအသုံးပြပါလေကြီးကြီးမားမားပဲမဟုတ်ရင်တော့အားနေချက်တွေကိုလိုက်ဖော်တာနဲ့ချိန်စဲတာနဲ့ပဲ noi လို့ပဲဇလန်းပြတ်သွားပြီ noi generation မရှိတော့ noi generation ဖျားကြီးကအာဗြဟံကိုချီးမြှောက်ပြီးတော့လူမျိုးကြီးမဖြစ်စေချောချွတ်တော်သူတွေကလူမျိုးကြီးဖြစ်ဖို့ဖျားကြီးကြီးမားအသုံးပြုပုံဖြစ်နိုင်ဟုတ်လေအားနေချက်လိုက်ပြောတဲ့အချင်းရှိတယ်နော်စိတ်ဆိုးရင်ကိုစီဆိုးတဲ့ပါဇက်ကနှုတ်မဆောက်စီချိန်ဆဲပလိုက်တယ်လူတွေကိုတခါတည်းနော်ဟိုအမင်္ဂလာစကားပြောပလိုက်တယ်နော်ပြီးတော့လူတွေကိုဒုက္ခရောက်မဲ့စကားပြောတယ်အဲ့ဒါနော်အီစီကနေကျွန်တော်ရတဲ့သင်ခန်းစာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အဲ့ထဲမှာကျွန်တော်မပါဖို့လို့ရောက် home stay ဒီမှာအားရရှိပါလိမ့်မယ်အဲ့တော့လိုက်ပြောဖို့မဆူတောင်းပေးဖို့ပါကိုကလေးကျရင်ဘယ်လိုလုပ်မလဲဆိုတော့ကွာသင်ယူဖို့ပါနောက်တော့ကကိုအနေနဲ့လိုက်ပြောတဲ့သူတွေကိုတော့တိုက်ခိုက်တဲ့သူတွေဝေဖန်တဲ့သူတွေကိုမကောင်းတဲ့လူရှိမယ်ကိုအကောင်းခဲ့တာတဘောအောင်ကိုကောင်းခဲ့တယ်ကိုမွေးထုတ်ခဲ့တာကိုဆွဲခေါ်ခဲ့ကိုတုံတင်ခဲ့အဲ့လူတွေကကိုပြန်လိုက်ခဲ့တဲ့အချိန်ကျုံပါလေကျွန်တော်လည်းအချိန်ပုံအောင်မြောက်ကကျုံခဲ့တယ်ဒါပေမဲ့ဘာဖြစ်လို့လဲအဲ့ဒါစိတ်ရှိဖို့စိတ်ရှိဖို့အဲ့ဒီကမှာအော်ဖျားတဲ့ခင်ငါ့ကိုနော်ပေးတွေ့တယ်ဆိုတော့သဘောပေါက်ဖို့လဲရောက်အင်းတော်သားဒီပုံမှာဖျားအသိန်းတော်ပုံမှာယုံကြည်သူအချင်းချင်းပေါ်မှာခမထားတဲ့စိတ်ထားဖျားတဲ့ခင်ဘလောက်အသုံးပြုမလဲဆိုတာကိုဆုံးဖြတ်ပါတယ်။နားရှိတော်သူများကြားပါစေ။အာမင်။ဆိုတော့ဒုတိယချက်သွားရအောင်။အာဗြဟံဒုတိယတရားဦးမကျွန်တော်ပြောတဲ့နော်။နော်အေးပြီးတဲ့ကဖျားခင်အာဗြဟံကိုယူပြီးအာဗြဟံပြင်ကြီးကအရန်အံ့ဩစရာကောင်းတယ်။ဘာလို့အံ့ဩစရာကောင်းလဲ။အာဗြဟံကိုကျွန်တော်ဖျားခင်ကနော်အေးကိုတမိသားဇလန်တခိုင်းရပြဆက်မဟုတ်။သူကတော့တခါလေကိုရီးယားကနေပြန်ဇလန်ရှိနော်။အာတခါလေ1 2 3 4 5တခါလေလာတော့တာ။ဆိုတော့နော်အေးရောတခိုင်းရပြဆက်ဒိန်းလို့ပြီးသွားတယ်။နော်ကဘာဦးချံ30နောက်ဆက်တောင်မှ no age generation နေမပါလာတော့အဲ့ဒီမှာသူဘယ်လိုဘယ်လိုဆက်လုပ်ပြတော့မှာအာဗြဟံကျတော့ကဘာဦးစနစ်ကစတယ်အခုတတိမဆုံးသေးဘူးနှစ်ပေါင်းထောင်နဲ့ချီကြပြီမဆုံးသေးဘူးအခုတတိဖျားတယ်ကအဲ့လိုလုပ်တော့မှာဘာလို့လဲမိသားစုအရေးကြီးတယ်မိသားစုဖတ်ကြည့်ကဘာဦးချံခန်းကြီး18အငယ်18 21ကဘာဦးချံခန်းကြီး18အငယ်18 21ထာဝရဘုရားကလည်းငါပြုတ်တော်အမှုကိုအာဗြဟံဟာမဖို့မပြပဲဟွက်ထားရမည်လို့အာဗြဟံဒီကြီးမြတ်ရဲ့တကူနဲ့ပြည့်စုံသောလူမျိုးဖြစ်လိမ့်မည်လူမျိုးပေါင်းသည်သူ့အပြစ်ကောင်းချီးမင်တော်ခံရကြလိမ့်မည်အကြောင်းမူကားသူသည်မိမိနောက်၌ဖြစ်တော်သားများအိမ်သူအိမ်သားတို့အားပြည့်ညတ်မည်အရာကိုငါသိ၏သူတို့သည်လည်းထာဝရဘုရား၏တရားနှင့်လိုက်၍ဟုတ်မှန်ဖြောင့်မတ်စွာကျင့်လိမ့်မည်တို့ဖြစ်၍ဂတိတော်ရှိသည့်အတိုင်းထာဝရဘုရားသည်အာဗြဟံ၌ပြုအပ်သောအခွင့်ရှိလိမ့်မည်ဟုအကြံတော်ရှိ၏တပန်ထာဝရဘုရားကသောတုံမျိုးဂေါမောရမျိုးနဲ့ကြွေးကြော်သောအတန်ကြီး၍အလွန်ပြစ်လေးသောကြောင့်ယခုငါသွား၍ငါရှိသူရောက်ပြီးသောကြွေးကြော်ခြင်းရှိသည့်အတိုင်းသူတို့အမှန်ပြုတ်သည်မပြုတ်သည်ကိုငါကြည့်ရှုမည်မပြုတ်လေမပြုတ်ကြောင်းကိုငါတိမည်ဟုမိန့်တော်မူ၏ကပ္ပောက်ဆက်ရှိရောက်တဲ့အခါမှာထိုက်ကံတို့ပြောတယ်ငါလုံးဝလုပ်ဖို့လေအာဗြဟံကိုမပြောဘဲနေရမလားအာဗြဟံကငါ့ရဲ့မိတ်ဆွေဖြစ်နေတယ်ကပ္ပောက်ဆက်ရှိကိုဖတ်ကြည့်ပါစိတ်ဝင်စားကြကောင်းတယ်အဲ့တော့မချခင်မှာလုံးမဲ့သောတုံနဲ့ဂေါမောရဖျက်ကင်ဖြစ်စီတော့အမှန်လောတာသူ့ရဲ့သူလောတာနေဖျားဖြစ်စီတော့မယ်ဒါပေမဲ့အဲ့ဒါဘာလို့လဲအာဗြဟံကိုဖော်ပြတာမချကြဘာကြီးဖြစ်စီတော့မယ်နော်အီကိုဖော်ပြတယ်ဒီမှာလဲအာဗြဟံကိုဖော်ပြဘာလို့အာဗြဟံကိုဖော်ပြပြီလားဖျားကြံတိချပြောတယ်ငါပြုတဲ့အမှုကိုအာဗြဟံမဖော်ပြဘဲခွတ်ထားမှာငါခွတ်ထားမလားတဲ့အာဗြဟံငါမဖွတ်ထားခြင်းဘူးတဲ့အဲ့တော့ကောင်းကြီးခံစားရမယ်အာဗြဟံကငါရဲ့လှုပ်ဝက်ချက်တွေငါလုံးဝအရာတွေအာဗြဟံကတိခွင့်ရှိဘာဖြစ်လို့တိခွင့်ရှိလဲဆိုအငယ်19မှာအကြောင်းမူကားသူဒီမိမိနောက်၌ဖြစ်တော်သားများအိမ်သူများတို့ကပြင်းညက်မိအရာကိုငါတိအဖျားကြီးပြောတယ်ငါတဲ့တိတယ်အာဗြဟံသူ့ရဲ့အိမ်သူအိမ်သားမိသားစုတွေကိုထားမဲ့စီကံချက်ကိုငါတိတယ်အာဗြဟံကသူတယောက်တည်းဘုရားကိုယုံကြည်ကိုးစားတာသူတယောက်တည်းဘုရားကိုအားကိုးတာမဟုတ်ဘူးသူ့ရဲ့မိသားစုတစ်ခုလုံးသူ့ရဲ့ generation တစ်ခုလုံးသူ့ရဲ့အိမ်သူအိမ်သားအားလုံးကိုဘုရားက
payane pata bido sigan tha sigan na tu ro di thar dai tia lo lai wi home man phyaw ma twa chin ja lai me yok ma da phya ne ki ba lo abraham generation kaung ji bi lo tu a generation lai payane pata bido pyet ba bu sa ngat bu ti cha bu tat jwa bu sigan thuk le lo pye sigan na lo tu ko lan phya yu tu la mo tu bi na ma shi ya tu a lo ko phya ne pata bi tu aing du aing da ri ko phya ne pata bi No edi Indu in Hadu get the Bubba Sanashi. Not in the United Kedin Yang Dog. Korean Bata Chitora Piana Twalada, Chenna Pata Sut down a piano chitora, same ones out. Chudo, Mibari, she did. Chudo Yogi Dure, she did. Chudo Homes Eddie Dari, she did. A Kedin Yabi, Nga Homes Eddie, Kedin Yabi, Naye, Pawinji, and Rikedin Yabi, Nga Usone Ganama, Kedin Yabi, Nga Nar, Rikedin Yabi, Chin and Rishi, and no e. Now, I know. Seven water. Abrahamo, getting yammo, Tababole. Not into in the Ari Alamo. Payana Sabito. Payama, Sachi Tawo. Payama, Sabido, two depo. Payana Patapido, Loma, Sik and Chamid. And I'll let you into in the Alina made it. And I don't know how it. Kadi Tari at dying, Kadi Pit, Tuma, at dying pumid. I was here, Tichamega. Abraham Boya Pelagina. Generation like Chino, Abraham took ten thousand media go, getting here, Machina boo. Abraham got the other media go, getting Jin Line, Machina boo. The Kate Chongchi to Wapatam, a sin time, Payane, Tuala Buddha, Sikan Chetty, Chama, the Elk, I can do you bound beer. Topana General Chenoria, Homesema, Chenoria Mitasuima, Chenoria, but the dead no, ain't they do nigger. Thing it! Usong the sell the daddy, song the daddy, thing is salmon body, sick and chop, payane pata pido, pinjare sanane usa mulure. And I will sell my body, say, lidari, attendari, batebule, life mulure, no unapa. So, Chero Piariki and Midas de Majola de Kama, Kongsong the alle, getting in a macabene, cream the lachitajimu, Sanashiame, Algaru, two depot at the gayu, Windashiam, Algaru de Gale, Erago, life of Sanashiri, so he, Mara. Eddie Athendo, Eddie Sir, Eddie a time when Piaga Kongji Pime Pia is lower chetty, Alon Pia to Pia. So Jesus had a prophecy. Piakin the Lona Eddie Homes at Tiquiam, Eddie Athendo at Tiquiam, Eddie Zonga Tiquiam, Piakin the Lona of Tiquiam. Piakin Eddie Machida to Rinet Lolo. No, tell no one about Yiji. Homes at Latter day Hamachan, which is the Niladame, Pedal de Cam, which is the Niladame. Abuan Duale, Paya Home, and Lumia and Toby, Alabet, Torres, Eric Atino, Egg Homse Garo, Tama, Bada Ive. I mean, Homse Usane Duale, Koye Homse Mambari, Aloha, Payane Patabido, Katin Ginyang Pupin, to get Payane Tobi, G Tawood, Sanashime, A Sanashi, and Sigan Chame, Alga Ludia, A Sigan Jabu, Lainabu, the Gabo, so get it, so ye, so ye. Piaking. Eddie Homes, a zone here, do it, Missy. Madam, Homes, a little mitazu de Mali. General teams, a miashi, any matter. Pia mitazu de Macho, Tuala in it, a miahidred. General would do this here, Piavas, General, Nessa Lini Lono, Muruzon, a thin on a dwell locator. Edima, Kaune, Duo, Macaune, Duo, Sick, Yin Kaune, Duo, Say Yim, Kaune, Duo, no cool, Chitta, Duo, Machita, Duo, no, Kaune, Duo, Goose, let Grand Come a congregate, and any other one, you know, is a Tudesi. Anecha, she do, Ada, she do, Sujidu, she do, Sujidu, she do, no Yadu, she do, ya are so big. I mean, and I ape the other game, me does with him, Alagatu, get a mo, such an abigin. Tangage upon Dinsuraga, Juipa Moya. Niko Monomasta, Julumia. A good ring you go on my own Julumia. Who looch and take a deluge and check. Deluge and all, Niko Domedilu, Nia Monomachan Mangaoshi, Tianya Bozamadu, Julumia, Aloha, Krypton, Pete Hardy, Niko Monomai, Peter Dua, Chai Chai Machai Monomari. Anyway, a thin old Machi, Yonji to Niko Monomari, Chai Chai Machai Chai Chanua, Niko Monomari, Palule, Krypto, Archit and Ruan, Niko Monopi, Roma, Yuzi Amji, Tangazian, Yibon Yere. Midasu or Nico Monomano, Julio, Maya, Aichida Bari. Kaunsong Yale, Aku Niaman Negeduri, Paki Niaman, Miki Niaman Negeduri, no Usong Negeduri Yale, Man Kane Sikan Yachame, Alka Ludiale, Adam Teacher, Lina, Abraham Abajagara,
Abraham, tu nama sihir tu, mienan tu tempir. Mienan tempir. Tu nama John Tonya sih. Eh Tonya tu tu as. Tenabir. Ti cah tenabir. Arab mak bawa jangan kami saling eh saling upain dia. Lautau yang tu dia panwareka, no? Abraham, betul ni lagi tu. Lu Tonya lagi. Abraham di mimi aku tahu panwara jangan gua cari. Mimi ini payu. Ton tendo lu Tonya tersesia untuk gua siu dan nyut yang lagi. Tonya tersesia. Cita? Tu ini payu cuni. Kalau tu baru dah le, tenar. Ti cah tenbin. Kalau cerita apa baru le cerita. Kau ini mah, no? Tadah mimi tazu dia mau kau ne patah dia tu, kau ne titu dia tu. Kau nama kerja yang pura alam balu amne. Ti cah tenbin pura. Wuni iya mah, degu, jeyem bu, cichwa bu, yongkam bu, tachwa bu, yati nai bu, yensai nai bu, tenbin am. Enak apa bela ni? Abraham ada je. Lautau pun dah kekira. Ait tonya cione dah kekira. Nampak? Tu bina mah Elias Zazu. Iza mahu ikhmah Elias Zashi. Elias Zalat tu tenabil. Belau down tenabil dale so. Tu belau down train dale so. Tu dah Iza mina tu siapa kisah tu? Elias Zalat. Lelai. Tu mau tahu? Bahpin tu lelai itu. Payane belau tuat dia out tenabil dale so. Mina tu siapa kisah rumah tu? Elias Zalat sejajar. Baru sejajar. Tu payane tu payat dan naram dale so. Abraham sejajar. Cepat. Cepatlah cepatlah nama sihir itu cepat tenbiul. Cepat lu kurang ni, piala kini tenting bodoh. Cepat lu pina masih lu tenting bodoh. Cepat lu piala ni pada biro, piala ni nak angkat bu, piala yang cibu, yang cuci ni cilen lembu, no iwingli hobu, hosu tawu asa, alam tenting bodoh. Air tenting biji yang kurang itu dah, jom mana? Tenting kurang itu pergi ni soin, tenting nama sihir lu tenting bodoh. Tenting kurang cichwa jenis soin, tenting nama lu cichwa bu kunyi bodoh. Tenting kurang awam jenis soin, tenting nama sihir duri awam yang bodoh, tenting kunyi bodoh. Elah tenting cichwa sihir. Nah, biar lagi. Iza boleh Abraham tembile, belok tembile. Payahnya tu lah debu, nak handap boleh tembile. Jibu zabo tu ada kebawah ni sendiri. Iza kan mile, tiada barai, mile barai. Eh, siapa? Iza kan tan. Cino, Abraham dahmu. Nengel lelega jibu zor ni pada biro. Tawin juta, jibu zor eh tengu. Iza kan tan. Apa ini Abraham dahmu? Ada Iza kan mile. Shik lepa, ten lepa le, mil lepa le, jika kamu mana le, ni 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 dekah ni, hipu zoin balik lu ni, izat di bida. Na apa orang kah matu, cuci bi hipu zobru le, izat dek, kamu cuma biu, ni le mana biu, apa ini lu ni, piang matau piang, nak kah le, eh nak biu le lu betul apa, elezau shalu lagi de, sudam misak kah biu lagi de, piang kolai lu nak kah ni yul, dijau, degeneration ni ya, baru ya le solo, kau zong dia le. Payahnya pada deh, mengenai sungguh ceri, si kanjeri, tempiri, cahmat deh, awak adu dia le, erakku line ada ka, bapak dah leh solo, eri atain wayah, muzik sebab mo, jauh tenor tu romi ali, awak mana kau zaman bola deh, nama muzik ini siapa, eri kau zaman ini siapa, nama muzik ini siapa, ha, eri siapa orang orang kare, tenor nota le, eri siapa le, ini siapa, kau zaman nota mu kau zaman, le, nama muzik dia, eri kau zaman ini cahre, si kanjeri mulai na, jauh cina dia tenor. Mungkin orang tua ni ada no movement, alam mesti sejajar. Desi lumiu, si kau ni nak kalah misa ya biro, mili aku kata orang mesti sejajar. Tapi kalau nuclear dabaun buat lari, lese lumiu. Acheh ini, no, berdoa mial eh mayo, mial eh macam apa, amianan pungman tuan ini, hamu mesti sejajar. Apa ni ia mara, ada ye cerita balai, kaum sahun itu dia le ye cerita, seli jari kemana otak ye cerita. Mengkane si kanjeri, payahnya pada tercuali hari, si kanjeri cah. Mana iari ni, macam mana kain dua ba, sutang dua ba, cincin bu, dolar si bu pernah mahu bu. Belum lupa mengkane bagu piah usang nama ni. Awkasi dia yang cintu dia lepas itu bule. Tegi aku piah dekhi, crypto tuat tegi, nengen tuat, ino dasi dia si biro, piu piu kama, piu su kama. Abraham a, aitu apa le, piah kau cipir. Tu endu endari tu cuma ada sikan tu, no? Cepat cepat ni Hongsei mah cuma ada sikan, tapi Yeji barai. Cepat cepat mita azuri jama cuma ada sikan Yeji barai. Cepat cepat asawni mah cuma ada sikan, tapi Yeji barai. Erau awak tu nakamu tu Yeji barai. Adi ayahku cipi piaga babi oleh solo. Ngah Abraham tu pasi misa kau cipi me. Nasi tu tu mian cahpa si. Aku nak dia aku cepat cepat pianji ya. Erau karo yuda. Ngengeli, apa ngengeli? Sekunde iwe ngengeli. Lungen dia tu,
바로 비아가 지만에 유바우지오 비라래 미군 동지야지. 바빌로 냉해리 디 차테링 쳐리오 비아가 유바요 바빌로 지지마 비라래. 마다바지고 모노마리. 에리 루리 테마리 따드미 야구부의 따드미 테마. 대게 인두 인다리고 뷰수보드와 산나 빈비아다 좌시래도와 효다가 대성화. 그 바울이 생각나. 이게 나한테 쓰대. တို့ရရင်တင်းတို့ဒီကျွန်တော်ကိုအီရက်တို့ရောင်းမိတော့ကြောင်းစိတ်မညှိုးငယ်ပါနဲ့ကိုကိုကိုအမျက်မထွက်ပါနဲ့အเจ้าမူကဖျားသခင်ဒီလူတို့အသက်ကိုစောင့်မစေခြင်းကတင်းတို့ရှိမှာကျွန်တော်ကိုဆေလွတ်တော်မူပြီမြေပေါ်မှာနှစ်နှစ်အစာခေါင်းပါခဲ့ပြီလဲလို့ချင်းစပားကြီးချင်းကိုမပြူရတော့နောက်9နှစ်ရှိသေးပြီဖျားသခင်ဒီတင်းတို့မြေကြီးပေါ်မှာကြံကျွင်းစေခြင်းကကြီးစွာတော့ကဲတင်ခြင်းအပြင် တင်းတို့ရှိမှာကျွန်တော်ကိုဆေလွတ်တော်မူပြီတို့ပြည့်တင်းတို့ဒီကျွန်တော်ကိုအီရက်တို့ဆေလွတ်တည်မဟုတ်ဘုရားသခင်ဆေလွတ်တော်မူသည်အကျွန်တော်ကိုဖာရောပြည်အဘအရာ၌၎င်းနန်းတော်အုပ်အရာ၌၎င်းအဲကူတို့တပြည်လုံးကိုအုပ်စိုးသောသခင်အရာ၌၎င်းခန့်တားတော်မူပြီအလင်းမြန်ထား၏အဘတန်သောသွားကြလောအဘအားလည်းတာယောသက်ကဘုရားသခင်ဒီကျွန်တော်ကိုအဲကူတို့ပြည်တစ်ခုလုံး၏ တခင်ဖြစ်စေတော်မူပြီကျွန်တော်တန်တော်လာပါမဆိုင်ပါနဲ့အဘသည်ကောရှင်အရက်၌နေရမည်အကျွန်ုပ်အနာမှာရှိရမည်အဘမှာစ၍တာမြေတိုးနှွားနှစ်တကွာရှိသည်မြပါရမည်ထိုအရက်၌ကျွန်ုပ်ကျွေးမိပါမည်တိုးမဟုတ်အဘမှာစ၍အိမ်သူအိမ်သားနှင့်တကွာရှိသည်မြတို့သည်စင်ရဲ့ခြင်းသို့ရောက်ကြလိမ့်မည်အစာခေါင်းပါသောနှင့်ငါးနှင့်ရှိသေးသည်ဟုပြောကြတော်ယောသ နော်ဤကတော့နော်ဤကတော့ကယ်တင်ခြင်းရရမမိသားစုလို့ပုံမှာအာဗြဟံကတော့ကယ်တင်ခြင်းရရမကဘဲနဲ့ဖျားသားသမီးပြမှာကျင်လေဖို့စီကံနေတကယ်ဖျားနဲ့ပတ်သက်ပြီးတော့ပညာချက်တွေဆုံးဖြတ်ချက်တွေချမှတ်တဲ့သူခရစ်တော်ကြီးထွားခြင်းမှာအခုယောသက်ကြတော့အဲ့လိုမဟုတ်လောကကြီးထဲမှာ လောကရဲ့အထက်ထဲမှာစင်ရဲ့ခြင်းခေါင်းပါခြင်းကလည်းလွတ်မြောက်ပြီးတော့တကယ်ကြွယ်ဝတဲ့အပတ်တာဒီမှာတတိချပြောတယ်เนาะအငယ်ဘယ်လောက်မှတတိချပြောတယ်အငယ်၁၀မှာဆိုရင်เนาะအငယ်၁၀မှာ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 သို့မဟုတ်အဘမှာစ၍အိမ်သူအိမ်သားနဲ့တကွာရှိသည်များသည်စင်ရဲ့ခြင်းသို့ရောက်ကြလိမ့်မည် အစာခေါင်းပါသောငါးနဲ့ရှိသေးတယ်ကျွန်တော်နားမှာလာနေပါတဲ့အိမ်သူအိမ်သားတွေအဘရဲ့တာသမီးမြစ်တွေအကုန်လာနေပါတဲ့ကျွန်တော်တာဝန်ယူတယ်လူ80လူ80ရှိလာပါတဲ့အားလုံးကျွန်တော်ကြွေးမယ်ဒီနေရာကိုမင်းတို့ငါ့ကိုရောင်းစားပြီးငါ့ကိုဆေးလွတ်တာမို့ဘုရားသခင်ဆေးလွတ်တာဒါကြောင့်ယောသက်ကအကိုတွေကိုစိတ်နာအမယ်စာဘာလို့သဘောပေါက်လို့ဘုရားသခင်ရဲ့အကြံစီသဘောပေါက်ကျွန်တော်ပြတာပါ အင်းတော်ထဲမှာအင်းတော်သားတွေအသင်းတော်မှာပြုံကြည်သူတွေတစ်ခါလေကတိကောက်ဖြစ်တာဖြစ်လိမ့်မယ်ခါလေကိုအချင်းရုပ်တယ်လို့တော့ခံစားတဲ့အချိန်ရှိမယ်ကိုဘေးဖယ်တယ်လို့ခံစားတဲ့ကိုကိုတော့ဟိုကြောက်ချဘလို့ပဲကြုံဘလို့ပဲကြုံဘုရားသခင်ကအကြံစီရှိလို့ဘေးကြုံနေငါ့ကိုတိုးတက်စေခြင်းနဲ့အကောင်းဘက်ကရောတက်လို့ယူလိုက်ငါဒီနေရာမှာငါပိုစက်ကပ်ဖို့လို့ရငါပိုကြိုးစားငါတချို့ကဘာမှမနဲ့ခံစားချက်
sim nga pu ta nga hong se nga ye pat tat de atai wan nga phaya ye aing du aing da ri nga kaung ji phit sim me nga ga yu pa yong shi de a da ga ba le nga a phie phaya ye atin don ne phaya ye yong chi du ri kaung chi ya a da chuno ye sum me cha ga sakat mu a da chuno 16 da ma sa a mu lo saung da ga hou ba de ba ma na le de ma ho de khle li be lu ngel li ti ya ကျွန်တော်တို့မှာပြင်းပြတဲ့ဆန္ဒလူတွေကိုငြင်းမသွားစေချင်ဘူးကျွန်တော်တို့မှာပြင်းပြတဲ့ဆန္ဒလူတွေကိုစာတန်ရဲ့နှိမ့်ဆက်တဲ့ယောဂါတွေကနေလွတ်မြောက်စေချင်တယ်ကျွန်တော်တို့မှာပြင်းပြတဲ့ဆန္ဒကအသင်းတော်မှာရှိတဲ့ယုံကြည်သူတွေကိုစင်းရဲချွတ်ချုံကြပြီးတော့တကယ်ကိုတော့တမန်တော်များမသိဘဲနဲ့စာတန်လှည့်စားတဲ့ဘောကလွတ်မြောက်စေချင်တယ်ကျွန်တော်တို့မှာပြင်းပြတဲ့ဆန္ဒကအသင်းတော်တွေကိုကြ
ตัวลาซิเจนเนี่ยสักช่องเนี่ยตามมาจมอยปีแปดเลยสนาดาพี่อะไรกินกูยิงกาโร่โลกอีมาอาหารชีเนี่ยบีโร่อันนี้เรามาหัวเล่มชีดีอะไรเล่มชีโลกอีมาเราพี่ส่งนี่ละอันนี้เราดีดีเด็กกีตาร์ก็เนาะอะไรก็สุขเยอะแต่บีโลกอีมาโอ้ชูริมาดีเด็กกีตาร์เนี่ยนอกส่งบอกกองซาร์เอลูมันพี่ซีเจนอันนี้เรายงจีดูเพียงตัวละเพียงตัวมาทีมันจียงจีดูเนาะตามมาเดียวมันตีเป็นเนี่ยพี่สีลีลุยโอ้ไอ้น้องนี่มาเนาะ อามิงลารีเน่ไอ้น้องแอนนามีมาพี่ฉันว่าเทมาพยายามยังไงเงี้ยเนี่ยพยายามอัตโนมัติสาวเช่นเนี่ยยงจีดูดีกูยังไงสนาชิไอ้เจ้าพยายามก็ฉันว่ามึงเรียนมาโคลาแต่ฉันว่ารู้ว่าช่วยว่าไม่กังซ่าไม่เอาหนีไม่รู้พี่ว่าฉันว่ารู้ว่ากังซ่าเอาหนีจะนำมูอัตโนมัติคุณลงโมดิเวลูสินะพยายามที่จะแต่ไหนเนี่ยพยายามที่จะเลือกปีไหนเนี่ยพยายามก็เสียใจงานเนี่ยเกิดที่ไหนเนี่ยพยายามที่จะอยากขัดใจเนี่ยยิ่งมีพี่พยายามสุดาอัตโนมัติฉันว่ารู
Piaga, Chichi, Mama, Shubai, and Bima. Yoda could be about you bound with Indu in Ariokeo. Piakin, you bound Chima Lugenese. Piai Indu in Dine, but the Chimare, Sana, Lona, Shibu, Chisa. No, he malashir. A piece of book, man. Getting in Yazichinga. Abraham Malashigir. Oh, Yota Jaro, getting Jimem Ho. The Gabu Asa Kombare Kalama. Chenonama cautions with a council Yama Landi Zama happy. A council labido Chenona, Egus with Loka Mala Susan Zama. Chenoma Tima, Chenoa, Eg Farobine, Apaya. No Egudu, the Kim Chini, Egudu Machuewan, Egudu Machino Kaunchi Yan, Egudu Machino Totan, La Era La Kanzazama, and I you buy on beating you a jet. Think up here. Indu Indari Atino, Yumchi do, Pia Nangano, Kaunchi Yan. Eda chao piaga babidale, yoda go, chi mare, jubayon bigera. Eda chao piada kinga, yoda go, ekuru kulu, take so on pogera. Chidoni go monoma, chino abijin, piada kinga tingo, take so on opposition, so ye. Eda, ain't the longa she would. Ain't do ain't dari, attendu tendari, yonchi duri, chitta in the longa, yonchi duri would gave woo. Piusu Beijing and Lona, Yongchi Dudio Kunjina Lona, Udi Kala COVID 19 Pinere Kalama, Madame Yu Monomari, General Lu, General Nana, Mam, Piame Chimpe. Then Sire and Masara, Shiva Lim, and met General Abijane. Pierre Athena Kuinga Rema, a Chinji Miawiba. Kuinga South Shoba, Luadel de Kuni Java, Sutown Biva, Sazia Machia Dudio, Nakushi, what the Kupi Labour. Lure a kuni bashile. She de yautuno. Payay a thin donne, ain't do ain't die the sana shi java. Payay a kuni, Javanema, Bokuri miaibe. Moshi. Tu lugo, tide kama. Tu ye. No, if you don't know, tide ka ekudu, tapi mi chin your blade. Tu yan re tu ye, near I say one's out. Elga tu yandi de doa. Tu lu never the two pinya sana shi. If you don't remember the two at temashi, taula mush at the court jemme. Chacho yonchi to the payata of the sana brashi. A then of our engine, Zigenus and Abrashi, a then of Mijima Bontin Chassis and Abrashi. Yonchi little told us in his Anabrashi, General Holmes, Abbey, Palopiaki and Lumas of Sanashi, Eddie Yama Piaga, Moshi Lu, Oyambi Dia, Tapia Ludia Piaga Balo, Kongs of Impisilis, Eddie Sana. You are changing Piakin, Piakin will do a downswing, Moshi, Patio, Moshi. Tobio Jim, no? Tobio Jim, can ye? Don't send me. And a conicane sato. Tara Piaga pin sinwalo, ego to be matin, no song with a thing to do the popian javi. Mama Tado Lama Alemia, red wine, no art and a yoko, don't be. O either lamu, if you are a thing, ego to my no song with a piatti usule, show to shima, hippus or coca javi with a cow. Ilum yoko, na chimimi. Levinka, my dog, you pee. Topi, nago, shizido, nadi, a mere piezo or trade through a pessimist. Tengo ga chido amyo pisi miu moshi ya meidongwi. Moshi ga le o taurabia kuro di maha dago. A chido lene e gudumna no saongge do kuro yi ludogo apecha amyat pienzoa patani. E gudu ludoga le piyadakini makaumo achean shitabye turogo to tau miyane taibi mejiwa ma toktien pe shenjeng alunga. No saongli di apecha so pwe chao shiba mini pienzoa do amyat dago pe romu ba. Koroi Ludu na Ido a Pipini Jango Nanda Yadamuba.
Kuroga, Tino, and Yunego, coming in Jagedo, Nam Yabjazibi, Nap Yoga, do Imi, Shitinago, Tino, and Yunu, and Napini. Through the same year, and we can let you, Kokoko, time they will change so long as a gago can get be door. Kuroicho, Abraham, Isa, Idri Ladogo, Aumi Domubau, Mimi Piatic in Tarabiashido night, Taumali. Moshi Piaki Tama Poma's garbage, Aum Idia Libria, no other than you will be a cookway. Piagan six over. Toa Moshi. Eridri along up your semen. The young gen up your semen. Mean it, me and Muri Runga County, up your summit. Moshi Bandole, Kurum Lopane, Tidu Dirokurum Piaciba. Child will be a Kuroa, Makate in Nainolo, no, Kuro County Mapino, Tori Macon Covid, that would call an upset to Purely me. Kuro Luri Rokurum Matiba, a cheek went down and be it. Tacho Moshi, get up to County Yamaki Savili. No, two army makers are two. Without taking me some amphoda. To the one at the same time, to the one I was going to get great idea of Pyramid Moshi A Queen Union and Melopane. Kuro Lumuri Gromotiva. To get to a two Lumuri Boma, to get chick here, Winda Shigere, then champion. No Paimas of Brown Realeso, Kuro, a Trugo Piersi Messi, Chenon Nameu. At that salon in a cheap like bar. Kuroy Sazam singing in a pair of like bar. Chenon Truk Mabauzu in Kongin and air, Chenon Lachimu. ဒီလိုမျိုးပြောက်လေသူ့ရဲ့လူမျိုးတွေအပေါ်မှာအဲ့တရီလာလူမျိုးတွေကမှာချစ်တဲ့စိတ်စိတ်ရှိတဲ့စိတ်တီးခံတဲ့စိတ်ရှိတယ်ကျွန်တော်ပြောမယ်ညီမတော်မလေးတိုးတက်ခြင်းနဲ့ဆိုလူတယောက်ကတိုးတက်တယ်တကယ်ကောင်းကြီးရတဲ့လူတယောက်ကအတင်းတော့မှာထားတဲ့စိတ်တကကြီးကြီးပါတယ်ဖခင်ပေးသူတွေအတင်းတော်တွေမှာရှိတဲ့ညီကောင်တို့မှာဒီနေ့ဘက်အင်္ဂလိပ်တစ်ဖက်ပဲကျွန်တော်တွေးပြီးတော့ဟာဖခင်
ဒီလိုပျက်စီးသွားမှာနှစ်မျိုးတဲ့စိတ်ရှိဖို့လိုတယ်ခုံးဆဲဒီကြတယ်ကျွန်တော်အားပေးခြင်းလူတယောက်ဟုံးဆဲမလာဘူးဖခင်နဲ့ဝေးသွားတယ်ခင်ဗျားတို့နှစ်မျိုးတဲ့စိတ်ရှိဖို့လိုတယ်အဲ့ဒီလူပြန်ထလာဖို့အတွက်မိုးရှည်လိုမျိုးပဲပြန်ပြီးဆွဲခေါ်ပြီးတော့ဒီလူတွေမပျက်စီးဖို့အတွက်တာဝန်ယူခြင်းနဲ့စိတ်ရှိဖို့လိုတယ်မှတ်ပါလူတယောက်ရဲ့ဝိညာဉ်ဟာစัจ ကျွန်တော်တို့အသင်းတော်မပြည့်စည်ဖို့ဟုံးဆဲရီမပြည့်စည်ဖို့ယုံကြည်သူတွေမပြည့်စည်ဖို့ကျွန်တော်တို့မှာဆွတ်တောင်းဖို့ကိုးစားပြုဖို့တတ်နိုင်သမျှကျွန်တော်တို့လုပ်ဖို့ကျွန်တော်တို့ဆန္ဒရှိဖို့လူတယောက်ယုံကြည်ခြင်းမပြည့်စည်တော့ဘူးကျွန်တော်တို့ကူညီဖို့လိုတယ်လူတယောက်ဖခင်နဲ့တွားလာခြင်းမိတ္တာမပြည့်စည်ဖို့ဖခင်เจ้าဖခင်နဲ့မိတ္တာရအသင်းတော်နဲ့မိတ္တာမပြည့်သွားဖို့ကျွန်တော်တို့မှာတ
ဒီကြားတူတာခိုင်သိကြတယ်ဣဒရာလူမျိုးတွေအကောင်းဆောင်အဖြစ်ခိုင်တခြားတူတာခိုင်သိကြတယ်ဣဒရာလူမျိုးတွေအကောင်းဆောင်အဖြစ်အကုန်သိမှာတကြောင်ဘုရားသခင်ကမောရှိကိုအထူးတည်တံ့ယူတာဒီသူ့ရဲ့သူ့ဘုရားသခင်ယူကောက်ထားတဲ့အထူးဣဒရာလူမျိုးတွေမှာချစ်တဲ့စိတ်ဣဒရာလူမျိုးတွေကောင်းကြီးခံစားစီခြင်းနဲ့စိတ်ကြောင့်ဖြစ်တယ်ဆိုတော့ကျွန်တော်တို့လည်းကျွန်တော်တို့အသင်းတော်ကောင်းကြီးခံစားခြင်း
ဒါဝိဒါဝိဓမ္မရာဆိုရင်ပထမဆုံးခန်းကြီး18ငယ်16ဒါဝိကလည်းထိုဖရီလူကိုတိုက်၍ဣသရေလအမျိုးခံရသောအဆက်ပွဲခြင်းကိုပယ်ရှင်းသောသူသည်အဘယ်ကျိုးကိုရလိမ့်မည်နည်းအသက်ရှင်သောမူသောဘုရားသခင်ဘူချီတို့ကိုကျင်းပမိကြောင်းအယိပြားလိခြင်းကိုမခံသောထိုဖရီလူသည်အဘယ်သို့သောသူဖြစ်သည်ဟုမိမိနားမှရှိသောသူကမေးမြန်းလေဒါဝိကစိတ်ဆိုးရတဲ့အတော့ဖရီလူကလာချိန်စဲတယ်တနည်းနဲ့ချိန်လာချိန်စဲဘယ်သူမှဘာမှမဖြစ်ဒါဝိကတည်းမှစိတ်ဆိုးတယ်ဘောက်စိတ်ဆိုးတယ်မိမိဣသရေလအမျိုးခံသောအဆက်ပွဲခြင်းကိုပယ်ရှင်းမယ်ဣသရေလအမျိုးအဆက်ကွင်းဒီနေ့မှတ်တာပါသူသူ့ရဲ့လူမျိုးတွေပေါ်မှာဘယ်လောက်ချစ်နေလဲအဲ့ဒီလူတွေအဆက်ကွဲနေလို့အဲ့ဒီလူတွေအဆက်ကွဲခြင်းကနေလွတ်ဖို့အတွက်သူကမတည့်ရချက်တယ်ရုပ်ဓမ္မရာဇဝင်မှာ16မှာရှောင်မွေလလာဘိတ်တိတော့လူမြင်တယ်လို့မြင်တာမဟုတ်ဘူးလေငါနှလုံးသားကိုမြင်တာအရှိမရှိရဲ့အကိုတွေအားလုံးပဲတဲ့ဒါဝိဒ်ကိုဘာလို့ဘိတ်တိလဲငါနှလုံးသားကိုမြင်တာဒါဝိဒ်နှလုံးသားပါလေဣသရေလလူမျိုးတွေအဆက်ကွဲခြင်းဣသရေလနိုင်ငံအဆက်ပွဲချင်းကနေဖေရှားပလိုက်ချင်တယ်။တော့ကျွန်တော်အသင်းတော်တွေယုံကြည်သူတွေနှစ်ခံနေတဲ့အဆက်ပွဲချင်းတွေကနေကျွန်တော်တို့ကအဲ့ဒါတွေကိုဖေရှားတဲ့ပုံစံဖြစ်ဖို့လို့
Aten no kan kan mesir, yang jitu kan kan mesir, lama buat. Ngaru erang ngaru ye tawun je de. Ngah eri asyik buat je u, ini eri syungca je u. Ngah ngah sih sini tu cipuru. Tapi ku biar aja. Nau nau cipu kau nanti. Tu caw na nua caw na, jua dali. Tisu jauh le. Piyan ni piyan tu asyik buat aku malu je. Cepat awan kau mana mari. Aten ori matu tete ha. Aten ori asyik buat ni, aten ori ma ane la, aten ori macih tua la. Ini cerut tahun yulia sih siapa. Ngah tahu ni me, di itu orang cipta bunga kuni me, di home saya cipta bunga pawai me, di sahaja ngah aten orang home saya objek siapa orang ajaran sih dia, ngah mati ya bi kawai me, ngah eri kau ngah tai kau me, eri lo tahu lo segan sih bolu, jauh pihak yang tahu itu, tiga orang boleh, tahu itu tiga orang dekam malam, mana pihak ni pada itu, ya yudut, pihak yang ino tu yudut, jadi tahu pihak yang ino seterusnya sih kacau ngah sabar, ah ino tu tu ya yudut mua. Cuma ramai kemudian macam ini cenderung aten dok maju tu muka dahui lu sih bolu. Dahui tak? Sangat lebih pih cini. Nono ka? Eino sahul le tu aja di lu le. Tu design suaya. Eino sahul le design ah. Shalom suaya muka dahui suaya. Design suaya. Eitu luar le showing we alung tu suvi tu tiga. Shalom agak. Lubiat cene. Shalom suaya muka bu dahui suaya. Tiga. Aku aja cakap ada cakap sih ni. Eri idea tu cene sah bola lah. Eri tu design tu suai ni. Eri tu showing ni tu suai ni. Eri tu ni pihon ni sana tu loko ni. Tu belo. Siapa yang suara orang ah cakap tu belo. Tapi siapa yang bapak itu. Nara ino masih de. Tengah sahun ni berfikir ni. Pihon ino memang dorang tu suai ni. Jauh cuma tawa. Nafsun do kalama. Ateno ni yongci duri wo cike duri. Cuma tu pawai ni ateno ma pawai ni ganama. Tengah kumi masih de duri. Iko monomari, eri tu dia kongsi yale. Ku apa sih ateno, yang jitu dia piang, pide bida asu dia kongsi yau, tak sih netu dia. Eri tu dia ku tisau pide, eri tu dia ku tonten pide, eri tu dia ku lantia pide tu, eri tu dia ku kuni dia tu dia. Piang pide jupau yame, sujisu yame, bete yame, piaga an ozia lusi mana tu piale. Tapi nanti cemang baru dia, si bolu, perabang tu, tu yang dulu ni tu cek. Piade kini pide, dulu dia perabang cek. Yoma. Kan ikut orang yang terlibat macam tu lebih orang. Ngaku guti dosa ni, tension doa wujud apa? Ngapa naik tadi kali? Ngadi muda apa? Kredit orang sih naik mangan zua piodi ka? Ngadi alam wanita jenis si tenang macam mana? Pupan jin wujud nasi. Acau muka zadi apa? Ngah muda jenis doa ngah ni guru doa ngadi kodain kredit orang ni kuai jenjen kanjen lawang si si. Bodoh yang lebih orang. Ngapa ada kencing mama naik bawa mereka? Itu dia lubur ini kaum cia buat itu ngah kritik orang kawi cingingkan cengal dia sehingga masih dia Allah tinggal dia mampir biar dia terus kering cia bazi terus piang goti bazi ngah itu ngah kancing dia sebab cerun itu mampai cerun api cerun cerun yo cerun atenon duda pu pelak mian sana sih yang cia duda pu pelak sana sih yang cia dia kaum cia sih cina sih pelak orang cerun mampir biar dia ada ini cia dia Erakan lutiau ini anakan ya lutiau ini piapi dia begitu dia piapi dia suci suri piapi dia no aimat dia alam suci tuan tu juga orang cipi dia tu tidak lipi dia piara kita mana lagi dah mahu tahu ikut orang tu jauh dah ni boh begini bersih ni no ngaca ramu bersih mahu nalong nau cie piara piara ini indo piara ini aten do piara ini pidare no piara lumiuri piara ini mita asu ini cenderung belum nalong dah sih edi apa ma begitu dia Suci suri, piatu suri kuat orang, kuat orang. Cuma lekah awam ini nama, lekah cuci wajah nama. Atenon ni, ino di sauce nama. Nasi tu tu bini kacau awas. Di zaman lepas bini jono sumpah. Di zaman lepas bini jono sumpah. Titi kanyinga angesh, titi kanyinga angesh. Mimi luru gu mabiusu, thomia muka. Mimi endu endaru gu mabiusu doa tu bini kah. Yang cicit ya gu nyepe. Mayongji budo tu tak tahu yang mai. Yongji tu mahu buat, yongji jin dia awal nyempel. Ngayongji jin si dek, ngayongji jin si dek. Oh siapa lulu dek? Yongji jin dia awal nyempel dek tu apa lulu dek? Mimi lulu gua mampu susu dek. Mimi engdar lulu gua mampu susu dek tu. Mimi lulu yongji tu dia mampu susu. Kone piada kita ni, aten orang masih dek. Mita asu dek, mampu susu, macit awas dek, makuni bu. Terus gua degi, no. Mangkan apa gua mau usang musuh ye ne, eri luga yang cici dia gua nyebel ni. Siapa ne yang cici tu sama mesiu le? Mayang cici budo tu cah tawi yang mah, lu yang mah.
ไม่ยอมจีตูถ้าแต่มาตายอยู่ยกมาเลยจรวดพยายามเองอัตเตนเราไม่เชื่อผู้พยายามเองเราไม่เชื่อผู้พยายามเย่ยอมจีตูตาดมีอยู่ไม่เชื่อผู้ตรุกูมาตูดัดเชื่อมากูหนีผู้ตรุกูมาแลมเปล่าตรุกูเนี่ยตูดีเกพยายามเองเราไม่ตีท้องผู้เชื่อผู้ส่วนยอมจีนเชื่อดูมั้ยไอ้ลูกฮะลูกยอมไม่ยอมเราสุนทรกาลมาทำอ่ะอัตเตนเราเสียมาเนี่ยอัตเตนเราไม่เชื่อผู้ป่าวบนบนเลยชัว ลุงยุ้ยอัตเตนออกมาเลยมันเล่นไม่รู้ชิ้นวันนี้ยาอัตเตนออกมาเอาลุงอะไรอะกางจีบีลี่เล่นนั่นเป็นนี่มาจากไหนมาอาลุงดูใครเอาเลยแม่งแกเนี่ยอัตเตนออกมาคุยมาชีสองพิวมาเนาะชีสองพิวมาอาตุดูดูโลกมาเกาหลีอย่างพี่อะไรกันสูบไปเนาะชีสองอัตเตนออกมาชีสองมาพี่อะไรกันอัตเตนออกมาเกาหลีไปมามาถ้าเกาหลีมาเลยอัตเตนออกมาเนี่ยปัตตาบีโร่พี่อะไรกันอาลุงโลกมา เออเจ้าหนูว่าที่นี่นับสุนทรกาลพยายามคุยกันที่สมเด็จดุริพยายามที่เงี้ยนั่งเงี้ยนอนมาป่าวเนี่ยดุริพยายามลุงโยนเนี่ยพยายามมีตาสุดดีกว่าชิดเด็ดดุริพี่ผู้ตัวเยี่ยเจ้ตัวเยี่ยเจ้เจ้าหนูที่นี่พี่โอเคเลยเนาะมันจะน้อยลูกแค่ที่นี่ยากจริงสันนิษฐานชีวุรุเลยมันเอาไปสุดเจ้าหนูเรียนน้องยูสเจ้าหนูรู้ชิ้นเดียวกันเลยอับราฮัมลูกน้องยูสได้ด้วยครีมตัดแค่ที่นี่มีสัจจีทว่าจริงสันนิษฐานชีวุรุเลย จีทัวร์อยู่ในมังกรเป็นเรื่องการช่วยว่าจริงสันนิษฐานชีวุรุเลยนั่นก็มองสิลูกตัวเด็กๆดีโดเดมาไอ้ลูกเรียนเก่งวุ่นอ่ะมันก็เรื่องนี้มันนี้อาชาบุจันรู้ว่านี้กูนี่บีโร่ไอ้มันนี้อาชาบุจันรู้กันเลยนี้อาชาลำนั่นมันงาดาวิลูสูสันเนี่ยพี่อะไรกันกรีโรมาสูสันเนี่ยพี่อะไรกันเอ็งโนกูตีสาวเด็กเอ็งโนกูแป้งบูบีเรียดอยู่พี่บอลเลยเนาะอยากจะรู้ว่าที่นี่วันคอนเฟอเรนซ์มาจากที่ฮาวิ่งอ่ะบ้าน สนาดคู่เบ้ไอ้สนาบ้าเลยมาถ้าว่าพยานในงานเราเนี่ยพยานบ่งหนูทิ้งชาวบุรีจะรู้มีจีบมาแต่เช่นนี้ละคู่เบ้ที่นี่จะน้องโลกมาแต่เช่นนี้ละเตียนแต่เช่นนี้ละพยานบ่งหนูพยานในงานหนูพยานเย่จีมาเร่มหาศิขัยเจจีมีจีบมาดีสาวพยานในงานหนูไอ้ตัวมีจีบมาจะน้องนี้ละคู่เบ้นักกูตัวมั่วจะน้องช่วยว่าจีน่ะพยานบ่งทิ้งชาว จนเอาเงินจนะพยานปกติชาวพยานอัตเตนุเนี่ยพยานดูดีกว่าพิวซูตรงนี้จิตที่กันยังไงเช่นมันจะเรียกว่าอะไรที่อ่ะเอ็งโนเรมาพยานตาดมีดีกว่าพิวซูมาคุณยิบุเอ็งโนเรมาไม่ชิบยาเอ็งดูเอ็งได้เนี่ยลบลบได้พิวซูจงยินดีเอาเงินไปเนี่ยไม่ยอมจีตูจะตายอยู่ยอมมาเลยน่าชิดตัวมึงจะจ้าวเดียวจะมาอาบิจเน่อาบิจเน่ซึ่งมันเนี่ยยูบายุนีซึ่งมันเนี่ยเอ็มมาดีซึ่งมันเนี่ยสุจีสุเนี่ยเบ็ดดิชินิว เพียมาเวจันโอเล็กขยันสินเองเลยสิพยายามเองตัวเนี่ยพยายามเองดูเองได้รู้ชิ้นเนี่ยนุ่งเล็กเสกเดนเนี่ยลูกสาวเนี่ยดูดีฮะปูตุ้ดละลามะปูกางจีละลามะปูเอาเมียละลามะพยายามเป็นตาใหญ่ละลามะน่าชิดตัวที่มึงจะจ้าบ้าสิเราสุดท้องไปจันอาลูกข้าไม่สิบไปได้หรอกอ่ะปูสักกันไหมอาจารย์คุ้มเสียมาอาจารย์ขันน้ำเดี๋ยวสิเลี้ยงเลยพยายามเองดูมางาพยายามชิ้นเนี่ยสิเนี่ยงาลูกพยายามเองดูเองได้ดวงงาบ้ามาสู้ลูกเนี่ยสู้ไปจันเนี่ย สักอย่างฉันก็ยังรู้สึกดาวน์บีเลยแต่ฉันนั่งอยู่โน้นเส้นด้านล่างทีนี้อาลุงเอ็งโน้ดาสิ่งเดียบีบ้ากูจะเรียกเรียนยี่อาบุเป็นกูเอ็งดูเอ็งดาริเกเรียนยี่อาบุสนาชีกันดีพิเศษบ้ากูเอ็งดูเอ็งดาริบุครีเอ็งอัตตาดามาวุ่นยี่อามาจีทว่าจีเนสนาชีบุกุลกังจีบีบ้ากูเอ็งดูเอ็งดาริบุแต่เกศสิ่งยังจังหวะลบีโร่ช่วยว่าจีมาแต่เกศอัตตาชินเดียบุฉันรู้ยูบ่าวเนียสีบ้า เอ้าชิ้นเดียวกันกี่ปีบ้ากูเอ็นดูเอ็นดาริบุพยายามไปเนี่ยกระดิ่งโดเรมันนี่อาชาเร่ตุลีพิสิดามุบ้ากูเอ็นดูเอ็นดาริบุแต่เก็บไปพยายามยังมองดูบ่งนกูตีสาวสิเดแต่เก็บกูโครเชนฟับยาดาวิลูสู้สันเนี่ยตุลีพิสิดามุบ้าอีชุนอามันเนี่ยกางจีบีเลยกูรับบ่งเนี่ยกูรับพัสซีบีดามุบ้าอีวันคอนเฟอเรนซ์การเนี่ยพี่จีมาเร่พยายามต้นเดมุเนี่ยเอ็นดูกูสวยแล้วเนี่ยสิพยายามเอ็นดูกูตีสาวชิ้นเนี่ยสิพยายามเอ็นดูเอ็นดาริบุช
Amen. Yau chizu dia, chizu nyai dia mare, piakau jibibazi. Amen.